Namo tassa bhagavato arahato sammasambuddhassa. Namo tassa bhagavato arahato sammasambuddhassa. Open up. Sau lebe sau sin sau chile no sau ka samyan na plau le suye samyan na sise tipo no sise tip sise nipo Obina dimasen palitekha pita na palitekha piro dimashe ma dra chin to lai na dra chin nan kai chin ne na nan kai chin Chamayana, we bud, no? See, the your on your nahi sana, samahi sana, the main to Tariara Putu Tabo, not Miai Jim Chiba, not the Jim Chibu. The your Patama, we bud. I don't the your woman, the any, my mummy, any, but my we bud, so I live my friend, no? On your head, Tutiya vipat, no? Nahi de tatiya vipat, no? Tana ne sana, po? Stoti vipat, no? Samahi, tamahi, po, no? Piensami vipat, sana, sa sati vipat, samensu de tate, tatami vipat, a lo vipat, no? Tigger Bagaima, see your on your I had him a man at Haima. See your on your naisanas, my sanas may sue at the day, man, I matcho janaria. Kissiro baro, I matin tarakaja, tari thinny layman, no? Thin lever theatre, dying talent, medium of manero, no? I raw, dima, butama weeper, sura, leave mamma, butama weeper, dutia weeper, tatia weeper. No, I a little bit of mamma, no. Dima, but tama, we bird, not a little mamma.
နောက်ပြီးတော့ဒုတိယဝိပါတက္ကနိကထာနေနော်ဂရမတ္တကယ်ထာနေပေါ့နော်ပထမဝိပါဒုတိယဝိပါတတိယဝိပါចតុធីវិបាបញ្ចមីវិបាណាចតិវិបាសតតមីវិបាអាលោវិបាតណាអើរអាលោវិបាပြောတော့ပြောတော့ဘာမှမသိဘူးလားអាលោវិបាမចៅណាអីមកប្រមលិលបកចောင်းណារីចောင်းមកមកទូរេអើរថាတော့ណាអីមកទូណាលេទွားលេមេទីមកណាတိကာကပထမဝုဒ္ဒတဲ့နော်ပထမဝိပတ်လို့ပြောခဲ့တယ်နော်ပထမဝိပတ်ဆိုရင်တိကာကလို့ပြန်တယ်နော်မြန်မာလိုဆိုရင်တိကာကပေါ့နော်တိကာကပထမဝုဒ္ဒဒါလေးမှတ်ထားနော်ကိုတ္တသဒုတိယမတ္တာတိဖြင့်နှင်ចောင်းသတတိယအာငါကြចតុធីមតាအာငါសចតុធីមតាနံပါတ်2မာចောင်းအောက်ထက်ပြင်សមីសេវៈเนาะမြန်မာတန်တဲ့រូមិញအတန်ပေါ့เนาะပြင်ចមីလို့ခေါ်တယ်អញ្ចមីလို့ဖတ်တယ်เนาะအဲတော့ဥစဉ်တော့မြန်မာတွေကတော့မြန်မာအတိုင်းဆိုလိုက်ပေါ့ပြင်សមីសេវៈបញ្ចមីជេវៈပေါ့เนาะမာចောင်းအောက်ထက်ပြင်းစမီစေဝဤတွင်သီကိုသတိမတာတတမိမာ၌တွင်ကြောင့်စခေါ်ထုသမြအာလပနာကြပြလေးတက်နှစ်အဲနှစ်ပုတ်ရှိတယ်နထောင်တောင်းစံပြန်ဖတ်ပြမယ်တိကာကပထမဝုဒ္ဓါကိုသုစဒုတိယမတာတိဖြင့်နှင်းကြောင့်စတတိယအာငါစစတုတိမတာမကြောင်အောက်ထက်ပြင်စမီစေဝဤတွင်သီကိုသတိမတာတတမိမာ၌တွင်ကြောင်စခေါ်ထုသမြအာလပနာဟုတ်ပြီရပြီနော်ဓမ္မဤတော်ကြည်ကြည်စုဖတ်ကြည့်ပါဦးရှိလားဓမ္မဤရှိလားဓမ္မဤတော်ကြည်ကြည်စုဟုတ်ပြီဒကမကြီးတော့ချိုချိုမြင့်ရှိလားကြည့်ပါတယ်ဗျာဘုံဘုံအင်းဒကမကြီးတန်ကောင်းတယ်ဒကမကြီးဖတ်မယ်အားရပါရဒီကာကပထမဝုဒ္ဒါကိုတုစဒုတိယမတ္တာဒီဖြင့်နှင်းကြောင့်စတတိယအာငါစစတုထီမတ္တာမှကြောင့်အောက်ထက်ပင်ချမီစေဝဤတွင်ဒီကိုသတ္တိမတ္တာဇထမိမာ၌တွင်ကြောင်းစခေါ်ထူးသမျှအာလာပနာဟဲ့ဟုတ်ပြီဒကမကြီးနားထောင်ထအောင်အစင်းတစ်ခေါက်ပြန်ဖတ်ပြမယ်ဒီကာကနော်ဒီကာကပထမဝုဒ္ဒါကိုတုစဒုတိယမတ္တာလို့မဖတ်နဲ့မတ္တာလို့ဆိုမယ်နော်ကိုယ်တုစဒုတိယမတာတိဖြင့်နှင်းကြောင်းစအဲတိဖြင့်နှင်းကြောင်းစနော်တစ္ဆက်ထက်ဖတ်လိုက်မယ်ကြောင်းစနော်အဲ့တော့စတတ္တရာလုံးဖတ်နေနော်တိဖြင့်နှင်းကြောင်းစတတ္တိယအာငါစစတုထီမတာမာကြောင်းအောက်ထက်ပြင်စမီစေဝဤတွင်တိကိုသတ္တိမတာလို့မဖတ်နဲ့မတာလို့ဖတ်မယ်။ဒီမှာပါဗျာ။ဒီသီကိုသတိမတာသတ္တမိမာ၌တွင်ကြောင်းစခေါ်ထူးသမျှအာလပနာဓမ္မဤပြန်ဖတ်မယ်။ဒီမှာပါဗျာ။ဒီကာကပထမဝုဒ္ဒါကိုတုစဒုတိယမတ္တာဒီဖြင့်နှင်းကြောင်းစတတိယအာငါစစတုထီမတ္တာမကြောင်းအောက်ထက်ပင်စမီစေဝဤတွင်ဒီကိုသတိမတာတတမိမာ၌တွင်ကြောင်းစခေါ်ထူးသမျှအာလာပနာအာလာပနာဟုတ်ပြီရပြီနော်ဟုတ်ပြီဒကမာဤတော်နှင်းဒေဝီလိုင်းရှိလားအာလာပနာအာလာပနာတော်နှင်းဒေဝီလိုင်းရှိလားဟုတ်ပြီဒကမာဤတော်တနေဦးရှိလား
ရှိပါတယ်ဗျာသကမာကြီးဖတ်ကြည့်ပါအောင်ဒီကာကပထမဝုဒ္ဓံဒီကာကပထမဝုဒ္ဓံကိုသောသဒုတိယမတ္တံဒီဖြင့်နှင်းညောင်းသတတိယအာငါသစတုတိမတ္တံမာကြောင့်အောက်ထက်ပြင်စမီစေဝဣတွင်ဒီကိုသတိမတ္တံတတမီမာ၌ပင်ကြောင်းစခေါ်ထူးသမျှအာလပနာအဟောဒီနော်ဒါကဥစဉ်တို့ဝိဖတ်တည်းရဲ့အ낵ပေါ့နော်အဲ့တော့ဥစဉ်တို့ဝိဖတ်လို့မှတ်ထားတယ်ဆိုတော့ဝိဖတ်လို့မှတ်အောင်နော်ပထမဝိဖတ်ပထမဝိဖတ်ဆိုရင်ဒီကားကလို့ဥစဉ်တို့မြန်မာလို့ပြန်တယ်နော်ဒုတိယဝိဖတ်ဆိုရင်တက္ကမကြီးဘလို့ပြန်လဲဟိုတို့စပါဗျာဟိုတို့စစဆိုတာစသည်လို့ပြောတာနော်ဟုတ်ပါဗျာဟိုတို့လို့ပြန်တယ်နော်တတ္တိယတတ္တိယကြတော့ဘလို့ပြန်လဲဒီဖြင့်နှင်းကြောင်းအဲစသည်ပေါ့နော်ဒီဖြင့်နှင်းကြောင်းစတတ္တိယဒီဖြင့်နှင်းကြောင်းစတတ္တိယဟုတ်ပြီစတုတ်ထီဝိပတ်ကြတော့မြန်မာလို့ဘလို့ပါလာပြန်လဲအာငါအာငါပါဗျာအဲအာငါအာတုမုံငါပေါ့နော်ပြင်းစမီတဲ့เนาะပြင်းစမီဝိပတ်ကြတော့ဒကမကြီးဘလို့ပါလာပြန်လဲမာချောင်းအောက်ထက်ပါဗျာမာချောင်းအောက်ထက်လို့ပြန်တယ်ဟုတ်ပြီစက်တီဝိပတ်ကြတော့ဘလို့ပြန်လဲဣတွင်တီကိုပါဗျာဣတွင်တီကိုတတ်တမီကြတော့ဘလို့ပြန်လဲနိုင်တွင်ကြောင်းပါဗျာနိုင်တွင်ကြောင်းလို့ပြန်တယ်အာလပနာကြတော့ခေါ်တာထူတာကိုအာလုတ်လို့ခေါ်တယ်တိုင်းမှာကေချီတန်းလေးတွေเนาะအဲ့မှာဘေဘီလေးတွေတင်တာဆိုတော့ပျော်လေးတွေနဲ့တင်ရတာပေါ့เนาะကေချီတန်းကเนาะဟောပြရတော့ဒါကွင်လေးတွေတင်နဲ့เนาะဆောက်လေးကိုเนาะဒီကမကြီးတို့တင်ပြတာเนาะဟောဒီကွင်လေးတွေဆိုတော့အဲ့မှာကပြားလေးတွေနဲ့ကလေးတော့ကเนาะကာကလေးငယ်ချစ်စပွဲလို့ပေါ့เนาะဟောပြရတော့ဒီမှာเนาะဒါကြံသေးတယ်ချစ်သွားလို့ဟိုရှင်ရဆမျက်နှာဘလောက်လဲခင်ဗျာကျမ်းမနာ82ဒီမှာဒီမှာဟုတ်ပြီဒါဆိုရင်ရပြီเนาะဥစဉ်ရှာတယ်ဒီခုပြေးလိုက်မယ်နော် new ရှာတယ်ပေါ့เนาะအဲ့ဒါလေးမှတ်ခဲ့ဟုတ်ကဲ့ share နဲ့တွေ့ရလား share တွေ့ပါလားတွေ့ပါတယ်ခင်ဗျာဟုတ်ပြီနော်ဟုတ်ပြီဦးစင်တို့ဒီမှာနော်ဦးစင်ဒီနှုတ်လေးပို့ထားတယ်နော်အခန်း1ပေါ့နော် share ရရတော့ပထမအခန်းပေါ့နော်ပထမအခန်းဆိုတော့ဘာမှမသိမှဆလုပ်အခန်း1လို့ပြောင်းထားတယ်အခန်း1ဦးစင်တို့အခန်း1မှာပါဠိသိက္ခာရဲ့ဒီကဲတဲ့ဘက်ကဥစဉ် intro လုပ်ပေးခဲ့တယ်ပါဠိသိက္ခာရဲ့သရာချင်းရဲ့เนาะပါဠိသိက္ခာမှာဆိုရင်ဒါတော့ပါဠိသိက္ခာပေါ့เนาะပါဠိသိက္ခာမှာဆိုရင်เนาะအခန်း3ခန်းပါတယ်အခန်း1အခန်း2အခန်း3ပေါ့เนาะအခန်း1မှာဆိုရင်အကြောင်းအရာဘယ်နှခုရှိလဲဆိုရင်အဲဒီမှာခန့်တင်ပါရှင်တော့ဆရာတော်ကြီးပြောထားတာတော့ဒီမှာ16ခုရှိတယ်နော်16ခုရှိတယ်အဲ့တော့ပထမဝိပတ်အနေတဲ့နော်တုံလျက်လိန်ကကတ္တာနဲ့ကရိယာမေဝကြစသည်စသည်ပေါ့နော်16ခုရှိတယ်ဒီဟာလေးကိုဒါဥစဉ်နှုတ်ရေးထားနော်နှုတ်ရေးထားဒီနှုတ်လေးဥစဉ်ပို့ပေးလိုက်တယ်နော်အဲ့မှာ down ပြီးတော့ print ထုတ်လို့လွယ်လဲပဲ print ထုတ်ထားလိုက်နော်ဟုတ်ပြီပါဠိသိက္ခာဒီမှာပါဠိသိက္ခာခန်းတဲ့ပထမဝိပတ်နဲ့ဒါလေးတွေဥစဉ်တော့เนาะပြီးခဲ့တဲ့တပတ်ကဥစဉ်တို့သင်ခဲ့ပြီးပြီเนาะဟုတ်ပြီသရာချင်းသွားကြည့်လိုက်မယ်เนาะသရာချင်းသွားပြီးမှပါဠိသိက္ခာကိုပြန်သွားမယ်ဟုတ်ပြီဒါသရာချင်းเนาะသရာချင်း
ဗုဒ္ဓဖျာတဲ့နော်ဗုဒ္ဓဖျာပုံလိန်နဲ့မက်စကလင်ဂျန်တာတဲ့နော်ဒီပေါ်ဝိပတ်တဲ့နာမတဲ့စတန်နဲ့ဖြစ်စဉ်တဲ့နောင်တဲ့နော်ဟုတ်ပါပြီအဲ့တော့ဥစဉ်တို့အကုန်လုံးပြောမယ်ဆိုရင်ဒီဒီဥစာလေးတွေကဥစဉ်တို့ဒုတိယလေးလက်ဘက်ကကျောင်းသားတွေနားလည်တယ်နော်နားလေပရမလေးလဘကတော့နာအကြောင်းမသိရသေးတော့နားမလဲဘူးပေါ့နာအကြောင်းမသိရသေးတော့နားမလဲဘူးအဲ့တော့နာပေါ့နော်ဥစဉ်တို့အဲ့တော့နောင်ဖတ်ပေါ့နော်နာဆိုတာကဥစဉ်တို့နာမကိုပြောနောင်ကိုပြောတာနော်အင်္ဂလိပ်မှာဆိုရင်နော်နောင်နဲ့အတူတူပဲပါဠိမှာဆိုရင်တော့နာမပေါ့နော်ပါဠိလိုဆိုရင်တော့နာမပေါ့အင်္ဂလိပ်လိုဆိုရင်တော့နောင်ပေါ့အဲ့တော့ပါဠိနောင်ဖောင်တွေကဘလို့တီဆောက်ထားသလဲဆိုတော့နော်ဘလို့တီဆောက်ထားသလဲဆိုရင်စတန်ခစ်အန်တန်ပလတ်နောင်လို့ဖြစ်သွားအဲ့တော့စတန်ခစ်အန်တန်ပလတ်နောင်နောင်ဆိုတာကအစိပိုင်းနှစ်ခုနဲ့တီဆောက်ထားတယ်နော်အဲ့တော့ဥစဉ်တို့ဘတ်တီလို့ပေါ့နော်ဘတ်ရှင်လည်းပဲစိတ်ပိုင်းနှစ်ခုသို့မဟုတ်သုံးခုနဲ့တီးဆောက်ထားတာနော်အဲ့ဒီလိုပဲနောင်ရှင်လည်းပဲစတန်ခစ်အင်တန်နဲ့တီးဆောက်ထားတယ်အဲ့တော့ဘတ်တီတုန်းကတော့ဥစဉ်ရှင်းပြခဲ့တာ face နော် face ရဲ့ဘာလဲ verbal termination ရဲ့နော်အဲ့လိုပေါင်းလိုက်တော့ဘာရသွားတာလဲ verb ဆိုပြီးတော့ဖြစ်သွားတာပဲနော်အဲ့တော့ base ရနဲ့ရှိမယ် verb termination နဲ့ရှိမယ်ဟုတ်ပြီနော်ဒီမှာ base ပါပဲအဲ့တော့ base မှာအဲပြောချင်တာ verb form တွေက verb form တွေလည်းပဲ base နဲ့ termination အဲ့လိုသုံးပါတယ်နော် base ရ termination တီးပုတ်ရဝိပတ်ရပါပဲအဲ့တော့တီးပုတ်ကိုဘာကြတော့ verbal base လို့သုံးတယ်နော် verbal base လို့သုံးလိုက်ပေါ့ verbal termination verbal base verbal termination stand ဆိုတာနဲ့ stand as a nominal base လို့သုံးလို့ရတယ် nominal base nominal termination ပေါ့ noun form ဆိုဘာမှမထူဘူးအဲ့မှာတီးပုတ်နဲ့ဝိပတ်ဘတ်ဖောင်လဲပဲအဲ့မှာတီပုတ်နဲ့ဥပဆက်ပြီးသုံးတာပါဠိမှာနောင်ဖောင်လဲပဲတီပုတ်နဲ့ဥပဆက်ပြီးသုံးတာပဲနော်အဲ့တော့ဒီပါဠိပြန်နာနည်းနည်းလေးကွာနေတော့မျက်စိလဲရှားလေးဘာမှတော့မဟုတ်ဘူးနော်ဟုတ်ပြီအဲ့တော့ဥမာဆိုကြပြီစတန်ဆိုတာကဘာလဲနော်ဥမာဆိုကြပါပိကတပတ်အကလည်းဆိုခဲ့ပါတယ်ဗုဒ္ဓဒါစတန်စတန်Kiss ending က nominated kiss ending ကခုနှစ်ခုရှိတယ်နော် nominated ကိုကြည့်လိုက်မယ် URB ပြောလိုက်မယ်နော်ဘာရသွားလဲဗုဒ္ဓဆိုဖြစ်သွားအဲ့တော့ all are kiss ending ပေါ့အဲ့တော့ဒီမှာဒီ form နေ noun form နေတိလျှောက်ပုံဥစဉ်ဖေးစိမပြောတော့ဘူးနော်အဲ့တော့ base တိတယ်ဆိုရင် base ကပိုးလာတဲ့အစိပိုင်းလေးကိုနော်အစ sorry စတန်ကပူလာတဲ့အစိပိုင်းလေးကို case ending လို့မှတ်ပြီးတော့နော်ဘုဒ္ဓစတန်သိတယ်ဘာလဲဆိုရင်ဘုဒ္ဓဘာလေးပူလာလဲ all လေးပူလာတယ်အဲ့ဒီ all ကိုနော် case ending လို့နားလည်လိုက်နော် case ending လို့နားလည်လိုက်ဟုတ်ပြီအဲ့တော့ဒါနားလည်လားခုဦးစင်းရှင်းပြတာနားလည်လားနားလဲပါတယ်ပြန်လဲပါတယ်ပြန်ပါတယ်ပြန်ဟာကြီးရပြောင်းမယ်ကြီးရချိမ့်မယ်နော်ဟောဒီစတန်ကိုနော်စတန်ကိုမြန်မာလိုပြန်ညတာပြောကြတာကတီဘုတ်တဲ့အဲ့လိုပြန်ညတယ်နော်တီဘုတ်တီဘုတ်အကြတော့ခစ်စင်းနေကိုဝိပတ်လို့ပြန်အဲ့တော့တီပုတ်ရဝိပတ်ရပေါင်းလိုက်တော့ဒီမှာနောင်ဆိုတာနာန်ပေါ့နော်နာန်ဒီလိုဖြစ်သွား
ဟုတ်ပြီဗုဒ္ဓဒါဆိုရင်အတူတူပါပဲရိုမန်နဲ့ရေးတာနဲ့မြန်မာနဲ့ရေးတာပဲကွာတာပါဥပမာဆိုပြဆိုမြန်မာလိုရေးမယ်ဆိုရင်ဘုရားသာတည်ဖို့ပဲအော်ပဲเนาะဆောစောစီရောအံရောတွေမေ့လိုက်တော့အဲ့မှာတောင်းဖို့မေ့ခိုင်းတာအော်ဘုရားရဲ့အော်ရဲ့ပေါင်းတော့ဘုရားလို့ပြောမှာပဲဟုတ်ပါဦးအဲ့မှာတိဝိပတ်လို့ပြောတာပါပဲဦးဇင်းတို့ဒီပါဠိခရမှာ traditional ပါဠိကတိဝိပတ်တိဝိပတ်ကိုအော်ပြူတာပါပဲအောပြူတာဆိုတော့အောလို့ပြောလိုက်ရင်ရှင်းပါတယ်တောကူတောတောဖြင့်ဒီဘက်ကိုအောပြူပါညာဘာမှဆုစရာမလိုတော့ဘူးเนาะအဲ့တော့ဒီမှာဗုဒ္ဓရဲ့အောရဲ့ပေါင်းတဲ့ဗုဒ္ဓလိုဖြစ်တယ်အဲ့လိုနားလည်ရင်ပြီးတာပါပဲเนาะဟုတ်ပြီအဲ့တော့ဒီမှာဗုဒ္ဓတိတိဘုเนาะအောတိ kiss and then အဲ့တော့နောင်ဖောင်နေဆိုတာကပါဠိမှာနောင်ဖောင်နေဆိုတာကအစိတ်ပိုင်းနှစ်ခုပေါင်းထားတယ်ဘာနဲ့ပါလဲတီဖို့ရေဝိပတ်ရေဒီမှာအင်္ဂလိပ်လိုပြောမယ်ဆိုတော့ stand ရေ kiss intend ရေအဲ့လိုပေါင်းထားတယ်အဲ့တော့အစိတ်ပိုင်းနှစ်ခုပေါင်းထားတာဖြစ်တဲ့အတွက်အနက်ကလည်းပဲနှစ်ခုရှိလိမ့်မယ်နော်အနက်ကလည်းပဲနှစ်ခုရှိလိမ့်မယ်ဘာရဲ့အနက်ဘာရဲ့အနက်လဲ stand ရဲ့အနက်ရေ kiss intend ရေမြန်မာလိုပြောမယ်ဆိုရင်တော့တီပုတ်ရဲ့အနက်ရဲ့ဝိပတ်ရဲ့အနက်ရဲ့အစိတ်ပိုင်းနှစ်ခုပေါင်းထားတဲ့အတွက်အနက်ကလည်းပဲနှစ်ခုရှိမှာပါဠိရဲ့တိကျတယ်နော်တိကျတယ်အစိတ်ပိုင်းနှစ်ခုပေါင်းထားတဲ့အတွက်ဝါဒတလုံးလို့မရဘူးသူကအစိတ်ပိုင်းနှစ်ခုပေါင်းထားတဲ့အတွက်အနက်ကနှစ်ခုရှိရမယ်ပြန်ပြောမယ်နောင်ဖောင်ဒီအစိတ်ပိုင်းနှစ်ခုပေါင်းထားတယ်မြန်မာလိုပြောမယ်ဆိုရင်တော့တီပုတ်ရဲ့ဝိပတ်ရဲ့အစိတ်ပိုင်းတစ်ခုအဲ့တော့တီပုတ်ရဲ့အနက်ရှိမယ်ဝိပတ်ရဲ့အနက်ရှိမယ်ဥပမာဆိုကြပါစို့နော်ဗုဒ္ဓကဘာလဲ dictionary ကြည့်လိုက်အဲ့တော့ဗုဒ္ဓမြန်မာလိုပြောမယ်ဆိုရင်ဘာလဲတရားဒီအနက်ပဲတရားဗုဒ္ဓတသက်ဆိုရင်တော့ဖျားပဲเนาะဖျားပဲเนาะဒါတီတို့ကိုတို့ဖြင့်တို့နှင့်တို့ဆိုတာကဘာရဲ့အနက်လဲ kiss in the in the နဲ့ဒီပဲဖျားနဲ့အဲ့လိုပြောလို့ရမယ်เนาะအဲ့တော့ဘုဒ္ဓဖျားတီပထမဝိပတ်လို့ပြောတယ်မဟုတ်လားတီကားကားเนาะ norm kiss and then ဒီ kiss and then နေမှာဒီမှာခုနှစ်မျိုးသို့မဟုတ်ရှစ်မျိုးရှိတယ်เนาะအဲ့တော့ပထမဝိပါဝိပါခုနှစ်မျိုးသို့မဟုတ်ရှစ်မျိုးပေါ့เนาะပထမဝိပါဒုတိယဝိပါတတိယဝိပါသတိသတိเนาะဟုတ်ပြီဒါဆိုရင်အဲ့တော့ပါဠိမှာဒီနောင်ဖောင်တွေကိုဒီလိုဗုဒ္ဓဆိုတဲ့နောင်ဖောင်လေးတွေကိုပါဠိမှာကကျင်တာခွဲတယ်เนาะကျင်တာခွဲတယ်ကျင်တာဆိုတာကအဂရမတကယ်ကျင်တာပေါ့เนาะဂရမနဲ့ဆိုင်တဲ့ကျင်တာပေါ့မက်စကလင်ကျင်တာပုံလိန်နျူတာကျင်တာနပုံလိန်ဖီမေကျင်တာအိတ်တီလိန်ဆိုပြီးတော့ကျင်တာ၃မျိုးခွဲတယ်เนาะဒါဒုတိယလေးလက်ဘက်ကចောင်းသားတွေသိတယ်ပထမလေးလက်ဘက်ကចောင်းသားတွေကတော့မသိရသေးတော့ထားတော့เนาะအဲ့တော့အခုစသင်တာပါပဲအခုစတွေ့တယ်အဲ့တော့ noun เนาะ noun form တွေတီပုတ်လေးတွေပေါ့เนาะအဲ့ဒီတီပုတ်လေးတွေကို gender 3မျိုးခွဲတယ်လို့မှတ်မယ် gender 3မျိုးခွဲပြီးတော့เนาะအဲ့ဒီ gender တွေရဲ့ noun မှာเนาะ kiss intend တွေဆက်လိုက်တယ်လို့မှတ်မယ်အဲ့တော့အချုပ်အဖြစ်ပြောမယ်ဆိုရင်တော့ noun form တွေဒီအစိတ်ပိုင်းနှစ်ခုပေါင်းထားတယ်stan ye kiss enten ye to mo ti pou ye wi pat ye a lo a sei pai na khu paung cha de a twet anak ka le be na khu si le me a lo na le me no ho bi na le la
နားလည်ပါတယ်ဗျာနားလည်ပါတယ်ဗျာနာမျက်စိလည်မသွားနဲ့နော်နားပဲလည်နော်ဟုတ်ပြီဒါရှင်ဦးစင်းတို့နော်ဒီမှာပြောလိုက်မယ်ဘုဒ္ဓဗုဒ္ဓဦးစင်းဆိုပြမယ်နားထောင်ထားပြုလက်ကြမလဲမသိဘူးဘုဒ္ဓဗုဒ္ဓဒီမှာဝိပပထမဝိပဝိပရှင်မျိုးပထမဝိပအာလောဝိပဒုတိယဝိပတတိယဝိပစတုတိဝိပပြင်စမိဝိပစတ္တိဝိပသတ္တမိဝိပဝိပရှင်မျိုးအာလောပါထဲလိုက်ပေါ့နော်အဲ့ဒီဝိပနဲ့ဒီမှာတော့အဧကောဆိုတာ singular နော်ဘုဟုဆိုတာ plural နော် singular plural နော်အဲ့တော့ဗုဒ္ဓဗုဒ္ဓအဲ့တော့ဗုဒ္ဓဆိုတာတိပုတ်ပဲနော်ဒီပုတ်ရဲ့နောက်မှာ only ဆက်လိုက်တော့ဘယ်လိုဖြစ်သွားလဲဘုဒ္ဓဘုဒ္ဓအဲနော်ဗုဒ္ဓရဲ့အာရဲ့ပေါင်းတော့ဘယ်လိုဖြစ်သွားမလဲဘုဒ္ဓဘုဒ္ဓဖြစ်သွားမယ်နော်အဲ့တော့ဒီမှာအာလေးတွေ့တယ်မလားဒီမှာအာနော်အဲ့ဒီအာပါဠိမှာကဒီမှာ all kiss and then နော်။ဩမလာဗုဒ္ဓကဘာဆုံးတာလဲအာဆုံးနေအာဆိုတော့တရလာပြီးတာတရနော်အဲ့တော့တရနှစ်ခုရှိတယ်ဆိုရင်ရှေ့တရတို့မို့နောက်တရခြေသွားတာနော်ကြည်သွားတဲ့အတွက်ဗုဒ္ဓအောကနေဘလို့ဖြစ်သွားလဲဘုဒ္ဓအဲ့တော့ဦးစင်းတို့ဒါမျက်စိမလည်နဲ့เนาะ English မှာလဲ he is she is ဒါမျိုးတွေမဟုတ်လားအဲ့တော့ he is ကနေ short form ဘလို့ဖြစ်သွားလဲ he is အဲ့တော့ he is she is ဒါမျိုးတွေမဟုတ်လားh e he လေ a e i o u တရတွေလေ is i လေအဲ့တော့ a နဲ့ he ဆိုရင်အဲ့မှာ a နဲ့ဆုံးတာ i s is เนาะ is ဆိုရင်ဘာနဲ့စတာလဲဤတရနဲ့စတာလေအဲ့တော့ english မှာလည်းပဲအဲ့လိုတရနှစ်ခုတွေ့တယ်ဆိုရင် confine လုပ်လိုက်တာ sub ဖြစ်လိုက်တာเนาะအဲ့တော့ set တဲ့အခါမှာတော့အဲ့မှာเนาะဒီတရတွေဆိုတော့ကြေသွားတာပေါ့เนาะအဲ့ဒီနီးနဲ့ဆက်ပြလိုက်တယ်အဲ့မှာအရှင်ပြပါဠိကရှုပ်လိုက်တာလာမလုံးနဲ့တော့ဒီမှာ English ငယ်လေးတည်းမှာသင်လာတာအဲ့မှာ3မထားမိဘူးအဲ့မှာခုကြမှာအဲ့မှာ3ထားမိတာအရှင်ပြရတယ်အဲ့မှာဗုဒ္ဓရဲ့အော်ရဲ့တွေ့တဲ့ခါရှေးအတ္တရကအဲ့မှာရှေးအတ္တရဘာဖြစ်လို့ကြေတာလဲတဲ့အဲ့တော့ he is မှာ he လို့ရှိတယ်တဲ့ is လို့ရှိတယ်ဥစ္စာလည်းပြန်မိလိုက်တယ်လေရှိကအဲ့မှာအေးကဘာဖြစ်လို့ခြေသွားလဲဆိုမသိဘူးဖြစ်တယ်မသိဘူးဖြစ်ရတယ်ဟုတ်အဲ့တော့ဥစ္စာလည်းမသိဘူးပေါ့အဲ့မှာအဲ့လိုပဲမှတ်ပေါ့ဒါတိုင်းမြိုင်မှာဒီသိလို့ရတာတရနှစ်ခုရှိတယ်ဆိုရင်ရှေ့တရတော့ဘုံနောက်တရအဲ့မှာခြေသွားတာပဲလေဟုတ်ပါပြီเนาะဟုတ်ပြီအဲ့တော့အဲ့ဒီနည်းနဲ့ဗုဒ္ဓเนาะဗုဒ္ဓရဲ့အော်ရဲ့ပေါင်းတော့ဗုဒ္ဓဗုဒ္ဓရဲ့အာရဲ့ပေါင်းမယ်ဒီမှာတော့အာရေးလိုက်ပါမယ်ဒီမှာအာဗုဒ္ဓရဲ့ဗုဒ္ဓရဲ့အာရဲ့ပေါင်းလိုက်မယ်ဗုဒ္ဓရဲ့အာရဲ့ပေါင်းတော့ဘယ်လိုဖြစ်မလဲဗုဒ္ဓဗုဒ္ဓရှေ့ဗုဒ္ဓစတန်နော်စတန်ကအာဆုံးတဲ့စတန်မို့လားအဲ့တော့အာဆုံးတဲ့စတန်ကအာလေးဘာဖြစ်သွားလဲအာဖြစ်သွားကြည်သွားတယ်ကြည်သွားတယ် loss ဖြစ်သွားတယ်เนาะပြတ်သွားတယ်เนาะဒါအာ case ending เนาะဒီ weeper ပေါ့เนาะအဲ့မှာအာကြည်သွားတယ်ဆိုတော့ဗုဒ္ဓါလို့ဖြစ်သွားတာအဲ့တော့ဥစ္စာမပြောတော့ဘူးဒါတွေကိုယ့်ဘာကိုတွက်ကြည့်လိုက်တော့เนาะအဲ့တော့တီပုတ်ကတော့ဗုဒ္ဓါပဲဒါပုံသင်မှတ်ထားနော်ဒီဘုတ်ကတည်တယ်နော်ဗုဒ္ဓပဲပူလာတဲ့အစိပ်ပိုင်းလေးတွေဝိဖတ်လို့မှတ်တော့နော် case ending လို့မှတ်တော့နော်ဒီမှာအသေးစိတ်ပြောတော့ဘူးနော်ဟုတ်ပြီအသေးစိတ်တည်တယ်သိချင်တယ်ဆိုရင်လှမ်းမေးလှမ်းမေးတော့အဲ့မှာမပြောတော့ဘူးကြားနေမှာစုလို့နော်ဟုတ်
ပါဠိသိက္ခာနဲ့သဒ္ဓါအချင်းเนาะအဲ့တော့ပါဠိသိက္ခာရဲ့သဒ္ဓါရဲ့เนาะအဲ့တော့ပါဠိသိက္ခာအချင်းသဒ္ဓါအချင်းအဲ့လိုဆက်လိုက်ပေါ့အဲ့တော့အချင်းအချင်းเนาะပါဠိသိက္ခာဘုရားအဲ့တရားစာမျက်နှာဘယ်လောက်လဲဘုရားစာမျက်နှာ82ပါဠိမေးစိကန်ထလား81လား82လားမသိဘူးစဉ်ကြည့်လိုက်မယ်ဟုတ်ပြီ84တက္ကမကြီးတင်ပါဗျာပူရိစောပူရိစာလို့ရှိမယ်အဲ့မှာတက္ကမကြီးတို့စာအောင်ပါအဲ့တော့ဘယ်နဲ့ဘယ်ချိန်ရိုက်လဲဆိုရင်ဥစဉ်စာအောင်ကဘယ်နဲ့ချိန်ဘယ်ချိန်ရိုက်လဲကြည့်လိုက်မယ်စတုထအချိန် for the addition.စတုထအကျင်စာမျက်နှာ80နဲ့ဗုဒ္ဓလို့တော့မရှိဘူးအဲ့မှာဥစဉ်ပြောင်းတာကဘုဒ္ဓဗုဒ္ဓရပြီနော်ဒါဆိုရင်ဥစဉ်ဆိုပြမယ်ဘုဒ္ဓဗုဒ္ဓဘောဗုဒ္ဓဗုဒ္ဓဘွန်တော်ဗုဒ္ဓဗုဒ္ဓံဗုဒ္ဓေဗုဒ္ဓေနာဗုဒ္ဓေဟိဗုဒ္ဓေပိဗုဒ္ဓါယဗုဒ္ဓသဗုဒ္ဓနာဗုဒ္ဓဗုဒ္ဓသမဗုဒ္ဓမဗုဒ္ဓဟိဗုဒ္ဓေပိပြီးခဲ့တဲ့တစ်ပတ်ကဒီပုံလေးဥစဉ်အိုက်မှာเนาะ typing mistake ဖြစ်သွားတယ်เนาะဗုဒ္ဓဟိလို့ဖြစ်သွားတယ်เนาะဟုတ်ပြီအိုက်မှာပြင်လိုက်ပါเนาะဟုတ်ပြီเนาะဥစဉ်မှားတော့ကိုမှားတာဟုတ်ပြီအဲ့ဒါဗုဒ္ဓဟိမဟုတ်ဘူးเนาะပြင်လိုက်เนาะဗုဒ္ဓဟိဗုဒ္ဓေပိเนาะဟုတ်ပြီဗုဒ္ဓသဗုဒ္ဓနာဗုဒ္ဓေဗုဒ္ဓစမိန်ဗုဒ္ဓမိဗုဒ္ဓေစုရမယ်နော်ရမယ်ဆိုတော့တက္ကမဟုတ်ပြီတက္ကမကြီးဒေါ်တန်တန်ဦးဆိုလို့ရမလားရပါတယ်ခင်ဟုတ်ပြီတက္ကမကြီးဆိုကြည့်မယ်ဗုဒ္ဓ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 ဘောဗုဒ္ဓဗုဒ္ဓဘွန်တော်ဗုဒ္ဓဗုဒ္ဓံဗုဒ္ဓီဗုဒ္ဓနာဗုဒ္ဓဟိဗုဒ္ဓေပိဗုဒ္ဓါယဗုဒ္ဓသဗုဒ္ဓနံဗုဒ္ဓဗုဒ္ဓသမဗုဒ္ဓံမဗုဒ္ဓဟိဗုဒ္ဓေပိဗုဒ္ဓသဗုဒ္ဓနံဗုဒ္ဓီဗုဒ္ဓသမိဗုဒ္ဓံမိဗုဒ္ဓေစုပါဗျာဗုဒ္ဓေစုဟုတ်ပြီဗုဒ္ဓေစုเนาะရတာပါအဲ့တော့ဒါဗုဒ္ဓဗုဒ္ဓတက္ကမကြီးဗုဒ္ဓကဒီလိုလေးတွေ့နားလည်လိုက်ပထမဝိပဧကဝအဲ့လိုနားလည်မယ်နော်မှန်ပါဗျာပထမဝိပဧကဝဗုဒ္ဓကြတော့ပထမဝိပဘဟုဝအဲ့လိုနားလည်မယ်နော်မှန်ပါဗျာအဲ့တော့ဦးဇင်းတို့ဒီသန်းနေကဥစဉ်မသုံးញင်မသုံးញင်လည်းပဲအိမ်မှာတင်ရတာဆိုတော့သုံးရတာပဲเนาะဒီသန်းလေးတွေကတော့ခက်ကြောင်ကြောင်ပဲဧကဝုဘဟုဝဘာတွေမှန်းလည်းမသိဘူးသင်္ခါစရတော့เนาะအဲ့တော့ဧကဝုဆိုတာ singular လို့မှတ်ထားဘဟုဝဆိုတာက plural လို့မှတ်ထားအဲ့တော့ပထမဝိပတ်ဆိုတာဒုတိယလေးလပတ်သင်မှုတဲ့အကြောင်းအရာတွေသိတယ် nominate case เนาะ nominate case singular number เนาะ nominate caseဗုဒ္ဓသည် nominate case singular number ဗုဒ္ဓသည် nominate case plural number နော်ဟုတ်ပြီအဲ့တော့ဒီမှာအ낵ပထမဝိပတ်ရဲ့အ낵ကဘာလဲဆိုရင်သီကာကတဲ့နော်အဲ့တော့ဗုဒ္ဓရဲ့ဗုဒ္ဓသည်ဗုဒ္ဓရဲ့အော့ရဲ့ပေါင်းထားတဲ့ဗုဒ္ဓရဲ့အ낵ကတက္ကမကြီးဘာတဲ့လဲဖျားโอ้อ้อโพธิ์ไอ้อ้อเยป้องตาเนาะอ้ออ้อกะปฐมาวิบัติตุ่ยะเนกะบาแลเมียนมาลุซวยตีสากะครับไอ้รอสตันพุทธะโซเรสตันสตันเยดีอ้อโซเรเคสอินเทเยอเซไป2คู่ป้องบีถั่วไล่เมซูยิงพุทธะဖျားသည်ဖျားကဖျားကအဲ့လိုပြောမယ်နော်မှန်ပါဗျာဗုဒ္ဓါကြတော့ဖလူတယ်ဖြစ်သွားပြီဒိုများကုန်ကြပါလေပါပါရမှတ်ကြဘဝအဲ့တော့ဘဝဆိုရင်တော့ဒိုတို့များတို့ကုန်တို့ကြတို့ပါရမယ်နော်ဒါကြောင့်မို့ဗုဒ္ဓါဖျားတို့သည်ဖျားတို့က
ခရာတို့ကဟုတ်ပြီဒကမာကြီးနားထောင်တာနားလဲလားနားလဲပါတယ်ခင်နားလဲတယ်เนาะဟုတ်ပြီနားလဲတော့ဆိုရင်ဥစဉ်ဆိုပြမယ်နားထောင်တာဘုဒ္ဓဖရာတိဖရာကဖရာကဘုဒ္ဓဖရာတို့တိဖရာတို့ကဖရာတို့ကဘောဗုဒ္ဓဗုဒ္ဓဩဖရာဘွန်တော်ဗုဒ္ဓဩဖရာတို့ဘုဒ္ဓံဖရာကိုဖရာတို့ဘုဒ္ဓေဖရာတို့ကိုဖရာတို့တို့ဘုဒ္ဓေနာဖရာတိဖရာဖြင့်ဖရာနှင့်ဖရာကြောင့်ဘုဒ္ဓေဟိဘုဒ္ဓေပိဖျာတုတိဖျာတုဖြင့်ဖျာတုနှင့်ဖျာတုကြောင့်ဘုဒ္ဓစ်ဘုဒ္ဓာယဘုဒ္ဓစ်ဖျာအာဖျာငါဘုဒ္ဓနာဖျာတုအာဖျာတုငါဘုဒ္ဓဘုဒ္ဓစမဘုဒ္ဓမဖျာမဖျာကြောင့်ဖျာအောင်ဖျာထက်ဘုဒ္ဓေဟိဘုဒ္ဓေပိဖျာတုမဖျာတုကြောင့်ဖျာတုအောင်ဖျာတုထက်ဘုဒ္ဓစ္စဖျာဤဖျာတွင်ဖျာသည်ဖျာကိုဘုဒ္ဓနာဖျာတုဤဖျာတုတွင်ဖျာတုသည်ဖျာတုကိုဘုဒ္ဓေဘုဒ္ဓစမိန်ဘုဒ္ဓမိဖျာ၌ဖျာတွင်ဖျားကြောင့်ဗုဒ္ဓေစုဖျားတို့၌ဖျားတို့တွင်ဖျားတို့ကြောင့်ဟောပြီးတက္ကမဤဆိုကြည့်မယ်ဖြည်းဖြည်းဆိုမယ်မမဖျားဗုဒ္ဓောဖျားသည်ဖျားကဖျားကဗုဒ္ဓဖျားတို့သည်ဖျားတို့ကဖျားတို့ကဘောဗုဒ္ဓဗုဒ္ဓဩဖျားဘွန်တော်ဗုဒ္ဓဩဖျားတို့ဘုဒ္ဓံဖျားကိုဖျားတို့ဘုဒ္ဓီဖျားတို့ကိုဖျားတို့တို့ဘုဒ္ဓီနာဖျားသည်ဖျားဖြင့်ဖျားနှင့်ဖျားကြောင့်ဘုဒ္ဓေဟိဘုဒ္ဓေပိဖျားတို့သည်ဖျားတို့ဖြင့်ဖျားတို့နှင့်ဖျားတို့ကြောင့်ဗုဒ္ဓါယဗုဒ္ဓစ္စဖျားအာဖျားငါဗုဒ္ဓါနံဖျားတို့အာဖျားတို့ငါဘုဒ္ဓဗုဒ္ဓစမဗုဒ္ဓံမဖျားမဖျားကြောင့်ဖျားအောင်ဖျားထက်ဗုဒ္ဓေဟိဗုဒ္ဓေပိဖျားတို့မှဖျားတို့ကြောင့်ဖျားတို့အောင်ဖျားတို့ထက်ဗုဒ္ဓစဖျားဤဖျားတွင်ဖျားသည်ဖျားကိုဗုဒ္ဓနံဖျားတို့ဤဖျားတို့တွင်ဖျားတို့သည်ဖျားတို့ကိုဗုဒ္ဓေဗုဒ္ဓစမိန်ဗုဒ္ဓံမိဖျား၌ဖျားတွင်ဖျားကြောင့်ဗုဒ္ဓေစုဖျားတို့၌ဖျားတို့တွင်ဖျားတို့ကြောင့်ပါဗျာဖျားတို့ကြောင့်ဟုတ်ပြီပြိကတ်ဘကဥစဉ်ပြောလိုက်တယ်ဓမ္မရေနောက်ပြီးတော့ပါလဲစံကရေဒေဝရေဟုတ်ပြီဒကမဒကာကြီးဥအောင်ရှိလားပြပါလေခင်ဗျာဟုတ်ပြီဒကာကြီးဥအောင်ဓမ္မဆိုမယ်เนาะဖြည်းဖြည်းဆိုမယ်ဓမ္မောဓမ္မဘောဓမ္မဓမ္မဘွန်တော်ဓမ္မအဲ့လိုဆိုမယ်အဲ့လိုဆိုပြီးတော့ဓမ္မောတရားသီတရားကတရားကဖြည်းဖြည်းဆိုမယ်ဆိုကြည့်ပါဦးဓမ္မဗျာဓမ္မောတရားသီတရားကဒီဟွာချင်းဆိုလိုက်ဓမ္မဗျာဓမ္မဓမ္မောဓမ္မာဓမ္မံဓမ္မေမေတိဒီနေနေတော့ guys ဒီအစင်တိုင်းဆိုမယ်နော်ဒီဗုဒ္ဓလေးကိုကြည့်ထားနော်ဓမ္မဗျာဒီဗုဒ္ဓနေရာမှာဓမ္မပြောင်းလိုက်ရုံပဲဓမ္မောဓမ္မာဘောဓမ္မဓမ္မာဘွန်တော်ဓမ္မာအဲ့လိုဆိုမယ်ဆိုကြည့်ပါဓမ္မဗျာဓမ္မောဓမ္မာဘောဓမ္မာဘောဓမ္မာဘွန်တော်ဓမ္မဓမ္မဓမ္မေဓမ္မေနဓမ္မေဟိဓမ္မေပိဓမ္မာယဓမ္မတဓမ္မာနံဓမ္မာဓမ္မတမဓမ္မမဓမ္မေဟိဓမ္မေပိဓမ္မတဓမ္မာနံဓမ္မေဓမ္မစမိန်ဓ
ဓမ္မံမိဓမ္မေစုပါဗျာဟုတ်ပြီဓမ္မောတရားတိတရားခတရားခရှုမယ်မှန်ပါဗျာဓမ္မောတရားတိတရားခတရားခဓမ္မာတရားတို့တိတရားတို့ခတရားတို့ခဓမ္မံတရားကိုတရားတို့ဓမ္မေတရားတို့ကိုတရားတို့တို့ဓမ္မေနတရားသည်တရားဖြင့်တရားနှင့်တရားကြောင့်ဓမ္မေဟိဓမ္မေပိတရားတို့သည်တရားတို့ဖြင့်တရားတို့နှင့်တရားတို့ကြောင့်ဓမ္မာယဓမ္မတတရားအာတရားငါဓမ္မာနံတရားတို့အာတရားတို့ငါဓမ္မာဓမ္မစမဓမ္မံမာတရားမတရားကြောင့်တရားအောက်တရားထက်ဓမ္မေဟိဓမ္မေပိတရားတို့မှတရားတို့ကြောင့်တရားတို့အောက်တရားတို့ထက်ဓမ္မတတရားဤတရားတွင်တရားသည်တရားကိုဓမ္မာနံတရားတို့ဤတရားတို့တွင်တရားတို့သည်တရားတို့ကိုဓမ္မေဓမ္မစမိန်ဓမ္မံမိတရား၌တရားတွင်တရားကြောင့်ဓမ္မေစုတရားတို့၌တရားတို့တွင်တရားတို့ကြောင့်ပါဗျာဟင်တရားတို့ကြောင့်ဟုတ်ပြီဒီကောင်ကြီးအသက်ပြင်းငယ်တာဟာလားပြေးဖို့အောင်ပြန်ပြေးရတော့လားဟုတ်ပြီအသက်ရှင်မှဒီသဏ္ဍာန်မှာတက်တယ်ဟုတ်လားဟုတ်ပါဗျာဟင်ဟုတ်ပြီအဲဒီမှာကြည့်လဲဆုခန်းရမှာမဲ့နော်အဲ့မှာဦးစင်းတော့အတကြီးတော့ငယ်တိုင်းမှာမေ့ထားမယ်အဲ့မှာစင်စားတင်တာဆိုကလေးတွေလို့သဘောထားမယ်အဲ့မှာဒါမှအဆင်ပြေမှာဟိုတိုင်း language သင်တာဆိုတော့မရအောင်နော် language ကတော့ရှုပ်ခိုင်းလို့ရှုပ်ခိုင်းမှရမှာနော်ဥစဉ်ပါဗျာဥစဉ်အဲ့မှာဒီဟာပါဠိသင်လာတာကြားပြီနော်မရှုပ်ခိုင်းမရဘူးနော် language ကတော့ဒီတိုင်းမှာ English သင်လဲဆိုရင်လည်းအဲ့မှာကျောင်းသားတွေတောက်စင်ဒီသင်္ဍမှာနောက်ခုတက် English သင်ပေးတဲ့ဆရာဆရာမတွေလည်းပါမတူပါတယ်เนาะအဲ့တော့ language ရဲ့ subject ရာမတူဘူးเนาะ subject ကတော့ဥစဉ်တို့တရားဟောသလိုမျိုးကိုเนาะအပြိဓမ္မာမှာဖတ်တာဆိုတော့ဘလို့เนาะလောဘဆိုတော့ဘလို့ဘာညာမှာသူတို့နားလည်းရောက်သွားတာပဲလေဒါဘာမှမရဘူး subject ဆိုရင်ဘာမှမျက်စိတည်းလည်းမမြင် object အော်ကရိယာဆိုတော့သွားတာလေးအမှမျက်စိတည်းဘလို့မှမမြင်ဘူးเนาะအဲ့တော့သုတ်တန်နေရာမှာ subject ပါပဲသုတ်တန် subject အတေဝနာဆဘာလာနာလူမိုက်ကိုမပေါင်းရဘူးဘာညာဟာလူမိုက်ဆိုတာဘလို့လဲဆိုတာကိုယ်နဲ့နှိစက်ရနှိစက်ရအဲ့မှာမျက်စိတည်းအဲ့မှာသွားမြင်တာเนาะအဲ့တော့ဦးစင်းတို့ grammar ကြတော့အဲ့လိုမမြင်ဘူးမျက်စိတည်းကွန်းကွက်ကွက်မမြင်ဘူးเนาะအဲ့တော့ subject နဲ့ language ကတော့เนาะဦးစင်းကတော့အဲ့လိုခံစားရအဲ့လိုနားလည်တယ်เนาะဟုတ်ပြရတော့เนาะ language ပါဠိဆိုတာ language ဘာသာစကားတစ်ခုပါပဲเนาะဒါမှမဟုတ်ဦးစင်းတို့ language သင်တဲ့ခါမှာတော့เนาะရှုပ်ခိုင်းမှရမယ်ဆိုတော့ဒါရှုပ်ခိုင်းရတာပါပဲเนาะဟုတ်ပြီเนาะဟုတ်ပြရတော့သံဃာเนาะသံဃာနေဦးစီလဲသံဃာဟုတ်ပြီဒကမကြီးတော်နှင်းနုနုအောင်ရှိလားရှိပါတယ်ဗျာဒကမကြီးသံဃာเนาะဆိုကြည့်ပါဦးသံဃာလို့ဆိုရင်ဒကမကြီးယဉ်နေတဲ့အတန်နဲ့ဆိုမြန်မာအတန်နဲ့ယဉ်နေတယ်ဆိုရင်သံဃောသံဃာဝမင်းနဲ့ယဉ်နေတယ်ဆိုရင်တော့သံဃောသံဃာရတယ်အရှင်ပြေတဲ့အတန်ညီတော့ညီပါစေပေါ့เนาะသံဃောသံဃာအဲ့လိုတော့မလုပ်နဲ့เนาะသံဃာသာဘောသံဃာသံဃာဘုံတော်သံဃာအဲ့လိုမလုံးနဲ့เนาะဟုတ်ဖဲတင်ပါဗျာအဲ့မှာရှုမယ်ဆိုကြည့်ပါအောင်သံဒီမှာရင်းနေတဲ့တန်နဲ့ဆိုလိုက်သံဃောသံဃာဘောသံဃာသံဃာဘုံတော်သံဃာသံဃံသံဃေသံဃေနသံဃေဟိသံဃေပိသံဃာယသံဃတသံဃာနံတံဃာတံဃာသမာတံဃာမာတံဃေဟိတံဃေပိတံဃတတံဃာနံတံဃေတံဃာသမိန်တံဃာမိတံဃေတုတံကိုတံဃာတိတံဃာကတံဃာကဆိုကြည့်မယ်ဒီမှာဗျာ
Tango, tanga di, tanga ga, tanga ga, tanga, tanga ru di, tanga ru ga, tanga ru ga. O tanga, tanga. O tanga. O tanga, o do tanga, o tanga ru. Tanga, tanga go, tanga do. Tangi, tanga ru go, tanga ru do. Tangi na. Tanga di, tanga pi, tanga ne, tanga jao, tanga hi, tanga bi, tanga ru di, tanga ru pi, tanga ru ne, tanga ru jao, tanga ya, tanga ta, tanga a, tanga nga, tanga ne, tanga ru a, tanga ru nga, tanga, tanga tama, tanga ma, tanga ma, tanga jao, tanga ao, tanga che. Tangi hi, tangi bi, tanga ru ma, tanga ru jao, tanga ru ao, tanga ru che, tanga ta, tanga i, tanga dre, tanga di, tanga gu, tanga ne, tanga ru i, tanga ru dre, tanga ru di, tanga ru gu, tangi, tanga tame, tanga mi, tanga nai, tanga dre, tanga jao, tangi tu, ตังกาโดไนตังกาโดตรินตังกาโดจองเอ่อဟုတ်ပြီရပြီတังกาနောက်ပြီးတော့เทวะเนาะเทวะလည်းပဲပြောခဲ့တယ်เนาะเทวะဆိုထားလားမသိဘူးเทวะတော့မြတ်ဝေရှိလားဒီမှာအထောင်မြတ်မြတ်ဝေသိတာလေခင်ဗျာဟုတ်ပြီဒီကမာကြီးအဲ့မှာเทวะเทวะဆိုကြည့်မယ်ဒီမှာခင်ဗျာ เทวะเทวะบอเทวะเทวะบอนดอเทวะเทวันเทวีดอเทวะเทวันเทวีเทวีนาเทวีหิเทวีปิเทวายะเทวตะเทวานะเทวะเทวะตมะเทวามาเทวีหิเทวีปิเทวตะเทวานะเทวีเทวะตมะเทวามาเทวีหิเทวีปิเทวตะเทวานะเทวีเทวะตมะเทวามิเทวีตุเอ่อဟုတ်ပြီဒီကမိုင်းခဏเนาะ အဲ့တော့ဒေဝတလို့မဆိုနဲ့เนาะဥစဉ်လို့ဆိုရိုးအဲ့မှာဥစဉ်လို့ဆရာသမားတွေဆိုဒေဝတလို့ဆိုတယ်เนาะဒေဝါယဒေဝတเนาะဝတဆိုတော့ဒေဝတဝတဒေဝတပေါ့เนาะမြန်မာလို့ဆိုဟုတ်ပြီเนาะအဲ့ဒေဝနတိနကနကဆိုကြည့်ပါဦးမှန်ပါဗျာ เทวะนัตตินกะนกะเทวานัตโตตินัตโตกะนัตโตกะโพเทวะเทวาอุณะวันโตเทวาอุณะโตเทวานกุณะโตเทวินัตโตกุณะโตโตเทวินะนัตตินะภิณะนิณะเจ้า Dewehi, Dewebi, Natto di, Natto Pi, Natto Ni, Natto Jiao. Dewaya, Dewota, Na'a, Na'a, Dewane, Natto A, Natto Nga. Dewa, Dewatama, Dewama, Na'ma, Na'jiao, Na'a, Na'te. Dewehi, Dewebi, Natto Ma, Natto Jiao, Natto Ao, Natto Te. Dewota, Na'i, Natto, Natti, Natto, Dewane, Natto I, Natto Dwe, Natto Di, Natto Go. Dewe, Dewatame, Dewami, Nanai, Natto, Natjiao, Dewe Tu, Natto Nai, Natto Dwe, Natto Jiao, Papia. Natto chao hobi. Chakmai to eetain si la. To eetain si la. Misi yu no. Hobi. Chakmai to ma ma aung si la. Misi yu. Chakmai to la la tan si la. Si ba le pia. ตอคุคุပြောတာดอละละตันเนาะเตมาพะเลละตันมาพะโอเคตะกมายมนุษย์ตาเนาะอุเซนโนมนุษย์ตาโหโรเมนตาเนี่ยเสนเนาะมนุษย์สาสุบิถั่วตาบ่เนาะญามาโลเสนเนาะแท้ๆกว่าถั่วแต่มนุษย์ตาบ่เนาะมนุษย์ไม้เย็นนี่ได้อตันเนี่ยสูมเนาะ
Mano tolo yen nidala, mano solo yen nidala, yen nidatane so, nibzi hobi so chivao. Mano to, mano ta, ho, mano ta, mano ta, ho no, mano ta, mano te, mano te, mano te na, mano tehi, mano tehi, mano ta ya, mano ta ta, mano ta ne, mano ta, mano ta the ma. Mano tama, mano tehi, mano tehi, mano tata, mano tane, mano te, mano tatne, mano temi, mano te tuapia. Mano te, mano tatame, mano tami, no? Mano ta, no? Tame, mano tatame, mano tami, nauka. Binalomula, misura, ma bi ha bi, atom fifala. Manotami, Manotu, Hobby, no? Hobby, Manota, Luti, Luca, Luca, Sochibao. Manota, Luti, Luca, Luca. Manota, Ludoti, Ludoga, Ludoga. O, Manota, Manota, O, Ludu. O, Manota. O, Ludo. Mano te, Lugo, Ludo. Mano te, Ludo, Ludo, do. Mano te na, Ludo, di, Lupien, Lune, Luja. Mano te hi, Mano te bi, Ludo, di, Ludo, pien, Ludo, ne, Ludo, ja. Mano ta ya, Mano ta ta, Lu a, Lu nga. Mano ta ne, Ludo a, Ludo nga. Mano ta, mano ta ma, mano ta ma, lu ma, lu jang, lu out, lu te. Mano te hi, mano te bi, lu do ma, lu do jang, lu do out, lu do te. Mano ta ta, lu e, lu duin, lu di, lu go. Mano ta ne, lu do e, lu do duin, lu do di, lu do go. Mano di, mano ta me, mano ta me. Lu nai, lu duin, lu jang. Mano te tu, lu do nai, lu do duin, lu do jang ma piya. Lu jang ha biya bi na. Ti ma ablo te kis na piyan simi ma. Mano ta tama, mano ta ma. Ay lu su lai me ha biya bi. Ay la u seno pirka tombo ma bau ta ne no. Bau ta lu a sou ne bau man miya ti tai me no. Ah, so ne, masculine gender, po, no? Gender, man, me, di time machine, le me, no? Hobby, see, to like me, no? Neuta, I do, see, me, talk him, no? Betama, we, petty, no? Betama, we, petty, no? Thousand of Palime, see, Jimesu, yen, Timena, no? Hobby, betama, we, petty, no? Oh, Bobby, betama, we, petty, nominate the case. Tariyaro Pamano, Jim Chibao, no, Jim Chiso, then Tani, ne, Jenny Alu Suraga, you know, then of Palimesi, then on a blue tigle, nominate case, Tilo Tigera, who Palitaka, then, no, Betama, we putty, a we putty, Surapogo, no, Miamalu Chapiro, Miamapalipo, no, we palu, but don't like Tava, no. Tawem wu pio pido, not tio pio, weepat, no weepat mopuna, weepat, weepat tea, no? Alepena, alepenado, alepnado, vetado, no? Obi pocket a case, no? Tutia, weepat tea, as you say, the case, no? Taro, technical tani, mayome, no? Tatia, weepat tea, instrument a case, no? Satoti Vibati did the case, Tanya of Matamayama, no? Hobby, Tara Useno, the grammatical Tani, no? Hobby, Pinsami Vibati, a blade the case. Sati Vibati, generate the case. And Satam Vibati, look at the case, at low, the case lady, Matame, no? Hobby, Dasen, say, Wallopiam, eh? Hobby. ตุกมาอีตอ
ဆိုကြည့်ပါဦးဆိုကြည့်ပါဦးဆိုကြည့်ပါတရားလောက်ဘယ်တပီတော့ဆိုရမလားဗျာဘယ်ပြောတကားကြီးဘယ်တပီတော့ဆိုကြည့်ရမလားဥပုသမဗျာအင်းဟုတ်ပြီဆိုသမ်းပါဦးအဲဥပုသမညဟုတ်ပြီဟိုပထမဝိဘ nominative case အဲ့လိုပဲဆိုရမလားဗျာအာဒီရေးထားတဲ့အတိုင်းဆိုOf the subject of ill အဲ့လားဘုံမအမဟုတ်ဟိုင်းမှာထားနေပဲဆိုမယ်ဟုတ်ပြီနေအောင်မှာဟုတ်ပြီဒီမှာထားနေပဲဆိုမယ်ပထမဝိပတ္တိ nominative case ဒီမှာဗျာဟောပထမဝိပတ္တိ nominative case အာလပနာပုဂတိ case ဒုတိယဝိပတ္တိအချုစေတ case တတိယဝိပတ္တိ instrumental caseသရုတ်တီဝိဘက်တီဒေတိကိစ်ပြဇမီဝိဘက်တီအယ်ဗီဒစ်အဘလက်တိကိစ်အဘလက်တိကိစ်စတ်တီဝိဘက်တီဂျီနက်တစ်ကိစ်သတ္တမီဝိဘက်တီလိုကေတိကိစ်ဗျာဟုတ်ပြီဟုတ်ပြီနောက်တစ်ယောက်နောက်တစ်ယောက်ဆိုကြည့်ပါဦးမဆူရသေးတဲ့အစ်တဲကဘယ်လိုဆိုမလဲတပည့်တော်ဆိုပါမယ်ခင်ဗျာဟုတ်ပြီအဲ့မှာပထမဝိဘက်တီဒီဟာလေးတွေပါဆိုကြည့်လိုက်မယ်နော်There's a question of a predicate, maybe non or is equivalent. How about you, so Chibao? Shama, we were the nominative case, Tamil Rebellapia. Councilmelapia. Councilmelmo, Tiparakralina, Brahma, we were go, Sengenja Liba, so Chilamano. The Mavia. Shama, we were the nominative case. The subject of a predicate may be a noun or it's equivalent.Villain and it is expressed by nominative case. The subject should agree with the finite verb of the predicate in number and person. Pardon me, the lesson I'm 11 as you tara, no? I did, no? I don't know. Pardon me, is this how they see la? She was a peer.အဲအဲ့ lesson 11ကိုကြည့်လိုက်နော်အဲ့တော့တခြားမဟုတ်နော်ဒီပါလိမေရှေဝအင်္ဂလိပ်လိုဘာညာဆိုလဲအသိပြီးဟောလို့မနေနော်ဒီအင်္ဂလိပ်တွေကဘာမှကလေးအင်္ဂလိပ်တွေနော်တားကြီးမခက်ဘူးနော် the subject of the subject of a predicate may be noun နဲ့နော်အဲ့တော့ maybe noun ဖြစ်နိုင်ပါတယ် noun ဖြစ်နိုင်တယ်တဲ့အဲ့တော့ predicate ရဲ့ subject နော်Predicate subject or watch out, man. Take my essay by Nikuwe Paramala. Come on, yeah. Let's go. My subject, yeah. Predicate, yeah. Subject, yeah. Pura, palu, nale, yeah. Predicate, babe, nah. I don't watch out, kuma. Subject, yeah. Pura, say, by the predicate, babe, nah. I don't predicate, yeah. Subject, ha, nah. I don't predicate, me, like, ba, nah. Subject, ha, maybe a noun.ဘာဖြစ်နိုင်လဲဖြစ်နိုင်ဘာဖြစ်နိုင်ပါတယ်တော့နာမ်ပုတ်တွေပေါ့နော်ဆော့ဆော့ဦးဇင်းတို့ပြောတယ်ဗုဒ္ဓဗုဒ္ဓတို့လို့နော်နာမ်ပုတ်တွေလည်းပဲဖြစ်နိုင်ပါတယ် is equivalent အဲ့တော့ is equivalent ဆိုတာကအဲ့ဒီနာမ်ရဲ့ equivalent ဆိုတူညီတဲ့ပုတ်ဆို pronoun ကိုပြောတာနော်အဲ့တော့ subject ဒီပါဠိမှာ subject ဒီဘာတွေဖြစ်နိုင်လဲnoun ဖြစ်နိုင်တယ် pronoun တွေဖြစ်နိုင်တယ်เนาะအဲ့တော့ pronoun တွေနဲ့ပတ်သက်ပြီးတော့ဥစ္စံတော့သိကြတယ်မလား pronoun တွေဘာတွေသိကြလဲ first person second person တို့မယံတို့တွန်းတို့တုံမေးတို့ဒါ pronoun တွေမဟုတ်လားတမဖေဟာ pronoun ဆိုနာစာနာရဲ့အစာပေါ့เนาะအဲ့အဲ့ဒီလိုတဲ့နောင်းနေဗုဒ္ဓဗုဒ္ဓတို့လိုနောင်းနေလည်းပဲဖြစ်နိုင်တယ်။နောက်ပြီးတော့အဲ့ဒီနောင်းရဲ့ကိုဇာနော်အဟံတို့မယံတို့တွန်းတို့တုံမေးတို့နောက်ပြီးတော့စောတို့တေတို့လိုပြုနောင်းနေလည်းပဲဖြစ်နိုင်ပါတယ်တဲ့နော် subject နော် subject လိုက်ကြည့်လိုက် subject ပါဠိမှာနော်နောင်းဖြစ်နိုင်တယ်ဘာဖြစ်နိုင်လဲနောက်ပြီးတော့pronoun ဖြစ်နိုင်တယ်เนาะ and it is a expressed by nominative case it ကဘာကိုပြန်ဆွဲလဲဘာကိုပြန်ညွှန်လဲဆိုရင် noun တို့မဟုတ် pronoun ပေါ့เนาะ or subject ပါပဲဟုတ်ပြီเนาะ subject เนา
subject is it's a blast, no? Subject is yeah. Nyona, no? Subject is it's a blast by nominate case. Obi subject go bhane nyon pya ra le nominate case ne nominate case ne nyon it's a blast, no? Passive form bo, no? Da ro passive sentence. Ari subject go bhane thal de le so yin ba case ne tha le nominate case ne tha ba nominate case ne tha de myama lo me me ba vibhat ne tha le ba vibhat ba bhaya patthama vibhat ne tha de so lo da so yin wacha de ma patthama vibhat ne twe de so yin ba lo na le man le nominate case subject subject lo na le me uma so cha pyo bodho de se ti hout la bodho de se ti bodho ba vibhat le patthama vibhat ba vibhat singular ekahou bo no ma bhaya si lo bodho a ba le subject ပဲလေเนาะအဲ့လိုနားလည်ရမယ်တဲ့เนาะဟုတ်ပြီ subject should agree with the finite verb dot the predicate in number and in person တဲ့เนาะအဲ့ဒီ subject ကလည်းပဲဘာတူဘာနဲ့တူရမှာလဲ finite verb เนาะ verb အဲ့တော့ဘာနဲ့ပေါ့เนาะဘာနဲ့ဘာနဲ့တူရမယ် subject ကဘာနဲ့တူရမယ်တဲ့เนาะဘာတူရမှာနဲ့လဲ number 2 ਆ လဲ person တူရမယ်ဒါကြောင့်မဟုတ်ဦးစင်တို့ဝါတင်တော့ဟုတ်ဒေစေမီဒေစေမာဒေစေစီဒေစေထဒေစေတီဒေစင်တီဟုတ်တယ်မလား subject ကဆိုခဲ့တယ်ဘယ်လိုဆိုလဲအဟံဒေစေမီမယံဒေစေမာတွန်ဒေစေစီတုံးမေဒေစေထသောဒေစေတိတေဒေစင်တီဆိုကြရမလားပါဗျာအဲ့တော့ subject တော့အဟံဒေစေမီဟုတ်ပြီ subject က first person ပါလဲ singular ဒေစေမီဆိုတော့လည်းပဲပါလဲ first person singular ဒါကြောင့်မို့ subject ရဲ့ဘတ်ရဲ့ကဘာနဲ့ဘာတူရမှန်းလဲnumber နဲ့ person တူရမယ်ဒီမှာကြည့်လိုက်လေအဟံကိစ္ဆာမိအဟံကဘာလဲ subject ကိစ္ဆာမိဟာဒီပြောမယ်ဆိုရင်တော့သူပြောတဲ့အတိုင်း finite verb ပဲနော် finite verb အဲ့တော့ subject ကိစ္ဆာမိဆိုတဲ့ sub အဟံဆိုတဲ့ subject ရဲ့ကိစ္ဆာမိဆိုတဲ့ verb ရဲ့ကဘာနဲ့ဘာတူနေလဲnumber နဲ့ person 2နေပါ number နဲ့ subject ကဘာ person ဘာ number လဲ first person singular number ပါဗျာ verb ကလည်းပဲဘာ person ဘာ number လဲ person singular number ပါဗျာအဲ့တော့ person number တူရမယ် person number မတူရင်ဘာဖြစ်လဲကိစ္ဆာမိစာကိစ္ဆာမလို့ရေးမယ်ဒါဆိုရင်မှန်လားမှားပါတယ်ခင်ဗျာမှားတယ်ဟုတ်ပြီမှန်လားမှားပါတယ်ခင်ဗျာမှန်ပါဘူးဟုတ်ပြီအဲဒါလေးတွေအဲ့မှာဥစဉ်မေးလိုက်တယ်နော်ဇာမွေးမှာနော်အဲ့လိုနားလည်အောင်လို့မေးလိုက်တာကိစ္ချာမမရဘူးကိစ္ချာမိမှရမယ်ဘုဒ္ဓဒေစီတီဘုဒ္ဓနော် subject ကဘာပါစင်ဘာနံပါလဲဘုဒ္ဓ first person first person singular ပါdi first person level မဟုတ်ဘူး second person level မဟုတ်ဘူးဘာ person လဲဘာ person လဲ third person singular အဲဆိုတော့ဘက်ကလည်းပဲဘာဖြစ်ရမှာလဲ third person singular အဲအဲ့လိုဖြစ်ရမယ်ဒါတော့เนาะဒီသူအပူထက်ပြောလိုက်တာเนาะ subject ဟုတ်ပြီ subject ကိုဘာနဲ့ပေါ်ပြလဲပါဠိမှာnominate case နဲ့ပေါ်ပြတယ်။ဒါလေးမှတ်ထားနော်။ဒါဒီမှာနော်။ it is a blast by nominate case နော်။အဲ့တော့ subject ကိုနော် nominate case နဲ့ပေါ်ပြတယ်။အဲ့လိုပြောထားတယ်နော်။အနောက်မှာလည်းပဲဆက်ပြောတယ်နော်။ဒါဆိုရင် nominate case ကိုမြင်ရင်ဘာလို့နားလည်မှန်လဲ
Subject. Subject. Lo na le me no ai ma subject lo na le me subject so yin myama lo blue pyan na le tika ka tika ka ya bi no tika ka hobi da khe se de khu bi bi da tan ni mat tha di nau le ko u sen share pe tha de kuma yi lo da sao ko hlan ma ji man so lo no chang na ya u sen ti le chang na le chang chang na ya ready made tai chai da lo taw mo ai ma ready lout tha ya da no tien ne ai ma chang na so yin pien da be ho bia တော်မှာចောင်းသားရဲ့သဘောတဘာဝဒီတိုင်းပဲခုပြီးခပ်ပြီးဟလာဟုတ်ပြီ။ဗျာ။ဟာသူဘယ်နားမှာသင်ပေးတာပါလဲဗျာ။ Lesson 11. ဩဥစဉ်ဟော Viber Group မှာဒီဥစဉ်ရဲ့ဒီဟာလေးပေးလိုက်တယ် Viber Group မှာနော်။ဩဘာဘာနာမည်နဲ့ပါလဲဗျာတပည့်တော်မရှိလို့ပါ။ပါဠိသိက္ခာဆိုပြီးတော့ပို့လိုက်တာအတူတူပဲလို့ဖြစ်နေတူပါတယ်။ရှင်ပြောဆက်ကြပါဗျာပြီးတော့ join လို့ရပါလားဖြင့်ဘိုင်ပါလားတင်မဘုံဘုံထည့်ပေးมาရပါလားတပည့်တော်ရှာ join လို့ရပါလားဖြင့်အဲတကတော့ online မှာကူညီလိုက်ပါဦးတင်မဗျာတင်မဗျာဟုတ်ပြီအဲ့ဒါတကလေးအိမ်မှာကူညီပေးလိုက်မယ်နော်ဟုတ်ပြီဒါလေးကို down လိုက်နော်အဲရှားဟုတ်မွေရသေးဦးရှင်လဲဒါလေး down ထားလိုက်ဟုတ်ပြီဘာလပနာတို့ဘာတို့ဦးစင်now จามาเสร็จตัวมั้ยเนาะไอ้มาที่บาลีโอเปลี่ยนครับดิเบเนจองสิแห่3จอง4จองอี3จอง4จองโนมิเนทเคสเนี่ย3โกเนาะอังกฤษหลูนี้ผัดทามั้ยผัดทายน้าเลยได้มั้ยล่ะน้าเลยบาเลยพี่น้าเลยมั้ยเมียนมาหลูแล้วสู่ทามั้ยเนาะဟုတ်ပြီဟုတ်ပြီไอ้တော့ဒါကเนาะจินทาคွဲတယ်လို့ပြောတယ်မက်စကလင်းจินทาဘုရားဆိုတော့အဆုံးနဲ့အဆုံးတာလေးပြီးသွားရင်နျူတာချန်နယ်ဥစဉ်သွားမယ်ကြော်လိုက်မယ်ကြော်လိုက်မယ်ကြော်လိုက်မယ်ဟုတ်ပြီကြိတ်တာနော်ကြိတ်တာသွားမယ်ဒါနျူတာချန်နယ်အဲ့မှာဖြေဥစဉ်တို့ဖြေမြန်ဖြစ်လို့လေးလနော်ဒုတိယလေးလဘက်ကကျောင်းသားတွေနားလည်မယ်သိမယ်ကြိတ်တာနော်ဟုတ်ပြီကြိတ်တာနော်ကျောင်းသားအစ်စ်တယောက်လောက်ဆိုကြည့်ပါဦးအဲ့ဒါအဲ့ဒါအဲ့ဒါတရားဆိုကြည့်မယ်မဆိုဘူးသေးတဲ့ကြောင်းသားတွေဆိုမယ်တွေ့တော့ဆိုမယ်ဗျာဟုတ်ပြီမဆိုဟုတ်ပြီဆိုပါဟုတ်ပြီဒီကအကြိုင်းပါဠိကိုရင်ဆိုရမှာလားဗျာအော်ဟုတ်ပြီအဲ့မှာဟုတ်ပြီပါဠိလိုရင်းဆိုမယ်ကျိတ်စိတ်တံပေါ့နော်ရင်းနီးတယ်လို့ဆိုမယ်ရိုမန်နဲ့ဆိုမယ်ဆိုတော့ကျိတ်တံပေါ့နော်မြန်မာလိုဥစဉ်တို့ရင်းနီးနေတာတော့စိတ်တံပေါ့နော်စိတ်တံစိတ်တာစိတ်တာနီးရင်းနီးတယ်လို့ဆိုမယ်ပါဠိလိုရင်းဆိုမယ်စိတ်တံစိတ်တာစိတ်တာနီးဘောစိတ်တာစိတ်တာဘွန်တာနီးစိတ်တာစိတ်တာနီးစိတ်တံစိတ်တီစိတ်တာနီးစိတ်တေနာစိတ်တေဟိစိတ်တေပိစိတ်တယစိတ်တတစိတ်တနစိတ်တစိတ်တမစိတ်တမစိတ်တေဟိစိတ်စိတ်တေဟိစိတ်တေခဏဒီဦးဇင်းမှားနေရနော်စိတ်တေဟိစိတ်တေပိနော်ခဏစိတ်တေဟိစိတ်တေပိစိတ်တေဟိစိတ်တေပိစိတ်တစိတ်တစိတ်တနစိတ်တေစိတ်တမီစိတ်တမီစိတ်တေစိတ်တစိတ်တတုအဲစိတ်တေအော်ဒီမှာလည်းပဲဦးစင်ဒီမှာလို့သွားတယ်စိတ်တေစုစိတ်တစုမဟုတ်နော်စိတ်တေစုနော်ဟောဘီစိတ်တံစိတ်တီစိတ်ကဆိုကြည့်ပါဦးစိတ်တံစိတ်တီစိတ်ကစိတ်ကစိတ်စိတ်တစိတ်တနီစိတ်တို့တီစိတ်တို့ကစိတ်တို့ကဘောစိတ်တစိတ်တာအိုစိတ်ဖွန်တာနိစိတ်တာစိတ်တာနိဥစိတ်တို့စိတ်ဟဲစိတ်ကြံစိတ်ကိုစိတ်တို့စိတ်တေစိတ်တာနိစိတ်တို့ကိုစိတ်တို့တို့စိတ်တေနစိတ်တီစိတ်ဖြင့်စိတ်နှင့်စိတ်ချောက်စိတ်တေရှိစိတ်တေပြီစိတ်တို့သည်စိတ်တို့ဖြင့်စိတ်တို့နှင့်စိတ်တို့ချောက်စိတ်တရောစိတ်တတစိတ်အားစိတ်နှာစိတ်တာနှင့်စိတ်တို့အားစိတ်စိတ်တို့အားစိတ်တို့မှာစိတ်တာစိတ်တတ်မှာစိတ်တေ
No, say them, ma. Say ma, say jump, say out, say tap. Say day, she, say day, say do ma, say do jump, say do out, say do tap. Say that, say that, say eat, say drink, say tea, say go, say darling, say do eat, say do them, say do tea, say do go. Say day, say that me, say them me. Say night, say drink, say jump. Say day, do, say do night, say do drink, say do jump, okay. Okay, I'm a guy, I'm a. Come on, Sola, hello. Come on, yeah. The guy like the Galila. Hey, the Galila here. No, I don't see him as well. What be ye? Oh, Yama Santana, I must shall shall she laugh? She was here. Okay, Jada, Pala. Do you know? Yes, Pala, yes. Pala, fruit. Hobby weight, Pala. Yama Lobo, be on it. A deer. Pala, a deer, Hode, Kana, Yipia, eh? Bawandani pala palani palang pale palani panena panehi palebi palaya palasa palanang pala palasma palama palahi palaipi palasa palanang he palebi be rabbi palehi palebi no palahi palabi palehi palehi palebi palasa palasa palanang pale palas min palami pale su pala aditi atika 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 okay palang aditi atika atika pala palani atito di atito ka atito ka po po pala pala po ati o ati Pawandani, pala palani, o atito, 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 okay. Atito, okay. Panang, panang, atigo, atito, pale palani, atito, go, atito, do, palena, atiti. Ati ping, ati ning, ati jiao, palehi, palehi. Kana, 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 shali. Ati ti, ati chen, ati ne, ati jiao, bibi so me. Dema. Palena, ati ti, ati ping, ati ning, ati jiao. Palehi, palehi, ati to ti, ati to ping, ati to ning, ati to jiao. Palaya, palasa. Ati a ati nga palalang atito a atito nga pa pala palasma palama ati ma ati jao ati ao ati te palehi palebi atito ma atito jao atito ao atito te palasa ati I ati dun ati di ati go Palanang, adito I, adito dun, adito di, adito go, pale, palasmin, pale mi, adi nai, adi dun, adi jiao, pale su, adito nai, adito dun, adito jiao. Okay, mana. Okay. I was in foreign at the outdrive, no, the outdrive, to Yamaska, foreign as well, I'm a. English to be on the door, Yamalu Pioro. Yamalu Pioro came Yama time. A dampida. Hello, me, Yama pronunciation conhabla. Oh, dear, Ama. Mems you then beat us, lesser, poem then beat out, blue then a lesser. Demoni then beat it. Demoni. Ga ga ki ki ku ku ki go gang gabo. No, I lose who are it. To Ama. To came Yama time, to a pronunciation. Foreigner, American.
အဲ့တော့ဒီဒီတိုင်းကတော့အဲ့မှာလေ့ကျင့်ထားတယ်ဆိုရင်တန်ကတော့အဲ့မှာပြီးပါတယ်နော်ဟုတ်ပြီဟုတ်ပြီရာဟုဆင်းတော့နျူထားခြင်းတာဖောင်လေးတွေမတူဘူးနော်အာဆုံးတာပဲဗုဒ္ဓလည်းပဲအာဆုံးတာပဲဖလလည်းပဲအာဆုံးတာပဲဒါမှမလို့အာဆုံးတာခြင်းအတူတူခြင်းထား꿰တဲ့ခါကျတော့ဖောင်မတူပါဘူးနော်ဖောင်တူဘူးအဲ့မှာဗုဒ္ဓဆိုရင်ဗုဒ္ဓလို့ရှိပါတယ်ဒီမှာဆိုတော့ကျိတ်တံမျိုးရှိတယ်အဲ့ဒါလေးမှတ်ခဲ့နော်ဟုတ်ပြီနျူထားဂျန်တာသွားမယ်မဖီမနင်ဂျန်တာသွားမယ်နော်ဖီမနင်ဂျန်တာဆိုအာဆုံးတာပေါ့နော်ဟုတ်ပြီဒီမှာကညာဖီမနင်ဂျန်တာနော်80လေးကညာရှော့နော်တစ်ထက်တရားလောက်ဘယ်လိုဆိုမလဲကျေစုံလို့ဆိုကြည့်ပါဦးပြီးတော့ဆိုရမယ်ဗျာအဟောပြီးဆိုကြည့်ပါဦးကညာယောဘောတိကညာဘောတိယောကညာဘောတိယောကညာကညာယောကညေကညာကညာယောကညာယကညာဟိကညာဟိကညာယကညာနေကညာယကညာဟိကညာဟိကညာယကညာနဲ့ကညာယကညာယံကညာတုပါဗျာအဲအာဆုံးနဲ့ feminine ပုံစံဆိုရင်ဒီတိုင်းပဲလာမယ်နော်ဟုတ်ပြီတက္ကမကြီးကညာတတောသမီးမို့လားတင်ပါဗျာတတောသမီးဒီတတောသမီးကတတောသမီးကဖြည်းဖြည်းဆိုမယ်ဆိုကြည့်ပါဦးကညာတတောသမီးဒီတတောသမီးကတတောသမီးကကညာကညာယောတတောသမီးတို့သည်တတောသမီးတို့ကတတောသမီးတို့ကဘောဓိကင်ကြီးဟိုတတောသမီးဟိုတတောသမီးဘောဓိယောကညာကညာယောဟိုတတောသမီးတို့ကညာတတောသမီးကိုတတောသမီးတို့ကညာကညာယောတတောသမီးတို့ကိုတတောသမီးတို့တို့ကညာယဒိုသမီးတို့သည်ဒိုသမီးတို့ဖြင့်ဒိုသမီးသည်ဒိုသမီးသည်ဒိုသမီးဖြင့်ဒိုသမီးနှင့်ဒိုသမီးကြောင့်ကညာဟိကညာပိဒိုသမီးတို့သည်ဒိုသမီးတို့ဖြင့်ဒိုသမီးတို့နှင့်ဒိုသမီးတို့ကြောင့်ကညာယဒိုသမီးအာဒိုသမီးငါကညာနံဒိုသမီးတို့အာဒိုသမီးတို့ငါကညာယတတော်သမီးမတတော်သမီးကြောင့်တတော်သမီးအောင်တတော်သမီးချက်ကညာဟိကညာပိတတော်သမီးတို့မှတတော်သမီးတို့ကြောင့်တတော်သမီးတို့အောင်တတော်သမီးတို့ချက်ကညာယတတော်သမီးဤတတော်သမီးတွင်တတော်သမီးကိုတတော်သမီးသည်ကညာနဲ့တတော်သမီးတို့ဤတတော်သမီးတို့တွင်တတော်သမီးတို့သည်တတော်သမီးတို့ကိုကညာယကညာယံတို့သမီး၌တတော်သမီးတွင်တတော်သမီးကြောင့်ကညာသူကညာစုတတော်သမီးတတော်သမီးတို့၌တတော်သမီးတို့တွင်တတော်သမီးတို့ကြောင့်ပါဗျာတတော်သမီးတို့ကြောင့်ဟုတ်ပြီဒါဆိုရင်ဒါဖီမနင်ဂျန်ဒါလည်းပြီးသွားပြီเนาะဖီမနင်ဂျန်ဒါပြီးသွားပြီဆိုတော့စကလုံးလေးလုံးလောက်เนาะပြီးလိုက်မယ်အဲ့တော့လေးလုံးလောက်အပါလေဒီပေါ်လေးတွေ့ရလားဥစဉ်ရေးပြလားဆက်တာဆက်တာဆက်တာဟုတ်ပြီဒါအတူတူပဲကညာနဲ့အတူပဲအပါလေမေတ္တာမေတ္တာဆက်တာအပါလေပညာပညာသတ္တမေတ္တာပညာဟုတ်ပြီသတ္တမေတ္တာပညာနောက်ပြီးတော့ဝါကြာဒီစကလုံးလုံးကိုမှတ်ထားမယ်နော်အဲ့မှာပညာအတိုင်းပဲဥစဉ်ဆိုခိုင်းမယ်ဟုတ်ပြီဒါဆိုရင်ရပြီအဲ့တော့ရပြီဆိုတော့ဥစဉ်တို့ဟိုတနေ့ကပြောတယ်နော်ပါဠိသိက္ခာပြန်သွားလိုက်မယ်နော်ဟ
of the nominated case here at Tongulaba Matown, no? Bokeh the case karo bhama anna tu mishibu khora tura, no? Dilo niyari matone, obi. Radrachen toa biro, no? Prathama uba net, di palite kale, piantua lai me, no? Prathama uba net, no? Obi uzen pian papia me na tong ta. Auto, no, Yama, the never patabo, auto, damnera, yandarco, gaina mo, bande, boda, repita, yandarco, mawa, nama, body, gainye, a yandarica, gaina, ma, bopurisa, bopurita, a yandarica, ma, inama, bo, tareka, don't gaina, mo, bo, Mana aham maula nama boti rari ketonke nama bompurita aham matre nama botam nera ayan we are okay namo bondo sam nera ayan we are all zeta wana nama hobby my dog kinky supame to my sidilla. ตกมาจ่ายล่ะตกมาอีจอชุชุเมพัมเมสิบาเดพะยะพะโมอ๋อบีตกมาชิบิพัมเมอาวุโตตามะเนระอาวุโตสามะเนระยันธารโกเกนามะบันติพุทธะระคิตะยันธารโกมังวะนามะโพธิกิญญีอยันธาริกาเกนามะ โอปุริสะยันดาริกามะเอนามะโหดาระกะตุงเกนามะโหสมณะอะหังมังละนามะโหดิดาริเกตุงเกนามะโอปุริสะอะหังมะทเวนามะโหสมณีระอะหังวิหาระเกนามะบุนโดสมณะยันวิหาระจิตวนะนามะ อ๋อบีเจตวนนามะอ๋อบีตะกมัยเนาะติมาอาวุโสสามเนราเนาะสามเนราสรุปตะกมัยมัสคลินเจนดาพุทธะเนี่ยดูเลยตะกมัยโซโลยะล่ะพุทโธพุทธะโสตะโลสามเนรสามเนราโอสามเนรสามเนรา ละแท้มาสิเลยแม้เนาะปาลิปาลิไตขาลิสิล่ะสิบาเลยพะยะอ๋อบีอะห่าเนี่ยอตุรุเวพุทธะก็อาซงนะโลสามเนรากะแล้วเวอาซงเนี่ยอตุรุเวเนาะพุทโธเนี่ยมาสามเนรโหลเปียงไหลตะกมัยสู้จิบ่าวสามเนรสามเนรา ตะพุ่มมวยสู้ได้บ่พุ่มสู้ได้ตึงเนาะพี่รอสิมั้ยเปียบ่สู้แล้วตะพี่รอสู้ๆหน่อยเนาะอ๋อฮอดดีมัดสู้ๆหน่อยสู้จิบ่าวสามเนรสามเนราโอสามเนสามเนราบวนดอสามเนราสามเนรันสามเนร สามเนรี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 ส
hi samne repi samne rasa rasa samne rana samne re samne re re na samne rana lokete le tatami no samne re samne re samne Samne rasame Samne rami
Samnerami, Samnere su. Samnere su aturube, not Samnera. The boat on it to be so tano, Tarka leber to be so tame, no? At all. Not on ta, Samnera suro, bucket case be colita, no? Outdoor special usage be, no? Special usage suraga, special bucket case be, no? I know, Uzeno, outdoor sura poka, pony chinin, correcamatone. Tone, chire to a nere to correcama, outdoor corre, no? I know, poketipo, ah, look, no? Ah, look. Outdoor sura, ah, look, not a shen, no? Ah, look, singular leve yare, plural leve yare. The pane will leve. Tire to a near the barn who leve outdoor of polo yare. Nabatoma, a miago leve outdoor of polo, tono yare, no? Taro a tono, no? Outdoor a tono, paliteca, ma pian patchila, no? I usen piora, mammy leve, no? Usenara, yin piara, I'm a falito, usen piora, namlos, and sago pian pat, no? Usen to look at your tone, no? Auto tamnera nga sen ko yin ayan dar ko ikale ti ti lo pe lai do ba wibat le ti lo pyan lai de le patthama wibat ko ti lo pyan le no ayan dar ko ikale ti Kainamo abemi shitani. Obi bani bota takita asempia, bandiga asempia. Oh, Bobby, I ma gono chombi piola me. Tire ma pocket case de penalon palace. No, auto special pocket case. Boti auto bante boti. Oh, boy, no, he bought some not a body, not in my no, Dima, Janaria to the Vemala to the Vel, Damo, the Usinoti Sajan Sajan Falaito, special pocket case, they pen along to Yale. อาลุมาเตียพี่เดบาดีเลยอาอูโตบาดีโมนีโมโตครับคุณโตครับอาลุสิเดเนาะที่ตรงนี้เนี่ยยังส่งเส้นปลายเลยมั้ยไอ้เราอุเส้นเส้นปลายเรานามเลยอุเส้นปาที่ปาลีไตขาเลยเปลี่ยนพัดไล่เนาะไอ้เราอาอูโตสุราญาณมาโลเตงาอศีลุเปลี่ยนเลยเนาะงาอศี อาวุโตก็ปกติเคสสเปเชียลปกติเคสซิงคูลาร์ตัวละเวตองเนี่ยพลูรัลละเวพลูรัลตัวละเวตองเนี่ยตองเนี่ยสุราก็พุ่งยิ่งยิ่งตองน่ะเนาะจีเรพุ่งยิ่งก็เงเรตุเตวางเงเรเนาะไอ้มาอย่างต่างๆเลยคนนี้ขอเรียกมาเนาะอาวุโตจะบาร์เรกูละเวอาวุโตซิงคูลาร์ตัวละตองลงยาเรอเมียกูเห็นบ้านตองมาเนาะ ฟลูเรอร์ตัวละเวตองลงยาเลยเนาะบันทีบันทีสุราละเวขอราบาเวสเปเชียลโปเกตเคสเนาะบันทีถ้าโบสเปเชียลโปเกตเคสเนาะอาเซมพิอาตัวเราเซงูลาปอเนาะเซงูลาอัตเวเปตองมาเลยเนาะอบีบอดี้สุรากาสเปเชียลโปเกตเคสเป้ขอเลยอาลูปอเนาะไอ้เราตัว ฟิมเนเจนาตัวโตนะฟิมเนเจนามิวตมีโรวิเมนเนาะไอ้มาฟิมเนเจนาเซงลาตัวโตเนฟลูเรตัวโตเนสวนเนาะซอซอพลายพลายเดบอดี้เกญีบอดี้ยอเกญาฟลูเรสวนเนาะบอดี้ยอโลชิเลยเมเนาะโปเกตเซงลาบอคอราเวเนาะบออูไฮบอฮัลโลบอเนาะอูไฮฮัลโล อ่าเราโอ้ญาติมาโลซึนเราโอ้ป่อเนาะแห่เหรอแห่กองเล่ล่ะแห่กะเล่มาเหรอตามอยู่เลยป่อฟอนจอสุราก็เราอุเซนโห
vocative case plural so so ဖတ်လိုက်တယ်နော်ဘောပူရိသဘောဗုဒ္ဓဗုဒ္ဓဘွန်တော်ဗုဒ္ဓဒါနော်အဲ့မှာမှတ်မြင်လဲမှတ်မိပေါ့မမှတ်မိလဲပဲအဲ့မှာပါဠိသိက္ခာပြန်ဖတ်လိုက်နော်ဟုတ်ပြီဒီလောက်ရှင်ဥစ္စံတော့ပြောလို့ရကျန်တာတွေကဒီဓာရကကဗုဒ္ဓနဲ့တူမယ်နော်ဒါရကောဒါရကာဆိုထားမယ်အဲဒီမှာအရင်ဒုတိယဝါကျเนาะနံပါတ်2ဝါကျအရင်ဒါရကောအတူတူပဲဒါရိကာကျတော့ feminine gender ကညာနဲ့တူမယ်ဒါဒုတိယလေးလဘကចောင်းသားတွေသိတယ်เนาะသိတယ်ဒီ masculine gender ပုံးလိန်ကအကဆုံးတဲ့ပုဒ်တွေကเนาะ masculine gender အကဆုံးတဲ့ပုဒ်တွေက feminine gender ဆိုရင်ဘလို့ဖြစ်သွားတာလဲဤကဆိုပြီးတော့ဖြစ်သွားတာတာဝကကနေပြီးတော့ဘာဖြစ်သွားတာလဲတာဝကတာဝိကဖြစ်သွားတာဝိကတာဝကနေပြီးတော့ feminine gender မှာဆိုရင်ဘာဖြစ်သွားလဲတာဝိကတာဝိကဖြစ်သွားတာနော်ဥပါစကကနေပြီးတော့ feminine gender မှာဆိုရင်ဘယ်လိုဖြစ်သွားလဲအာဒီအဲ့ဒီအတိုင်းပဲဒီမှာဒါရကကနေပြီးတော့ဖြစ်နေချင်တာမှာဒါရိကာလို့ဖြစ်သွားတာနော်ဒါရိကာကင်ညာနဲ့အတူတူပဲဒါရိကာဒါရိကာဒါရိကာရှောသမဏကျန်တာအတူတူပဲသမဏသမဏကတော့နော်မက်စကလင်ဂျန်ဒါဗုဒ္ဓနဲ့အတူမဲ့အာဆုံးနဲ့သမဏသမဏဆိုထားမယ်ဘောဓိအဟံငါပေါ့နော်ငါတိကျွန်ုပ်တိတပည့်တော်တိရတဲ့ဓာရိကေအမျိုးသမီးပေါ့နော်ဒါတိပြီနော်သာမဏေရတွေ့ပြီးပြီအယံဝိဟာရမက်စကလင်ကျင်တာပဲဗုဒ္ဓနဲ့တူမဲ့ဝိဟာရဝိဟာရဆိုထားမယ်ဒါဆိုရင်ရပြီဒီ grammatical နော် explanation grammar နဲ့ပတ်သက်ပြီးရှင်းလိုက်တယ်ဟုတ်ပြီနေတရပေါ့နော်နေတရနားထောင်ထားမယ်အာဟုသောသာမဏေရငါရှင်ကိုယင်ယန္တာကောဤကလေးတိကိန်းနာမောဗေမီရှိတဏိဗန္ဒေဗုဒ္ဓတခိတအရှင်ပြဗုဒ္ဓတခိတအယန္တာကောဤကလေးတိမောင်ဝနာမမောင်ဝမိဤဘောတိကင်ညေအိုတတုတမိယန္တာရိကာဤကလေးမသည်ကိန်းနာမဗေမီရှိတဏိဘောပုရိတာဥယောက်ကြယန္တာရိကာဤကလေးမတိမအေးနာမမအေးမိဤဘောဓာရကအိုကလေးတွန်သင်တိကိန်းနာမောအဘယ်မိရှိတနီဘောသမဏအိုယဟဟအဟံတပည့်တော်တိယံဆိုတော့ငါတိလို့မကောင်းပါဘူးเนาะတပည့်တော်တိလောက်လိုက်ပါเนาะတပည့်တော်တိမောင်လှနာမမောင်လှမိဤဘောတိဓာရိကေဩတရောတမိเนาะတွန်သင်တိကိန်းနာမဗေမိရှိတနိဘောပုရိတဩယောက်ချဟံငါတိတပည့်တော်တိမလုံးနဲ့เนาะအိမ်မှာမေးတာကဓာရိကမေးတာเนาะအဲ့တော့เนาะအဟံငါတိမထွေးနာမမထွေးမိဘောသာမဏေရဩကိုယင်ဟဲ့ကိုယင်ပေါ့เนาะဩကိုယင်အယံဝိဟာရောကျောင်းတိကိန်းနာမောဗေမိရှိတနိဘွန်တော်သာမဏေရာအိုဘွန်တော်သာမဏေရာလားဩဘောသာမဏေဘွန်တော်တမနာဖြစ်မှာနော်ဒီချက်ကနေရာနေမှာတမနာဖြစ်မှာနာမနာတမနာတမနာဘွန်တော်တမနာအိုယဟန်တို့အယံဝိဟာရောဤကျောင်းဒီစေတဝနနာမစေတဝမီဤဟုတ်ပြီတက္ကမကြီးဒေါ်ချိုချိုမြင့်ဒီမှာနော်အမေးဖြေနေဒီမှာခြောက်ချောင်းဖတ်မယ်ဖတ်ကြည့်ပါဦးအာဟုသောသာမဏေရယန္တာရကောကိန်းနာမောဗန္တိဗုဒ္ဓရခိတအယန္တာရကောမောဝနာမဘောဓိကိညေအယန္တာရိကာကိန်းနာမဘောပုရိသအယန္တာရိကာမအေးနာမဘောဓာရကတွန်ကိနာမောဘောသမဏအဟံမောင်လနာမဟောဒီကမိုင်းပထမဝါကျဒုတိယဝါကျတတိယအိမ်မှာဒီလေးချောင်းเนาะအိမ်မှာအမေးဖြေတက္ကမကြီးဆိုမဲ့နေတ္တိယဆိုမဲ့အာဟုသောသာမဏေရငါရှင်ကိုယင်
Auso samanera yandareko keinamo. Auso samanera ngashin goyin. Yandareko ikaledi keinamo abe mishidani. Bande bodarekida. Yandareko mawanama. Bande ishim. Bande bodarekida. Ashim paya bodarekida. Yandareko ikaledi. Mawanama mawami ee. Hodi genye, Yandarika, Kainama, Hodi genye, Uda do the me, Yandarika, Idungemadi, Kainama, Abemi Shideni, Oburisa, Yandarika, Mainama, Oburisa, Oyauja, Yandarika, Idungemadi, Mainama, Maini E. Eh, hobby, you might talk in the Ushila. She ran a pian. Hobby to my tea, to my tea, lechon for me, lechon, papiam, yamaneti abiame. Namapian. Oh, Daraka, tunke namo. Oh, semena, hem, mahla nama. Oh, di darike, tunke nama. Oh, purisa, hem, matri nama. Neti abiame. Ma. Oh, Daraka, okle, tuntini, ke namo, beni, shitani. O Samana, O Yehem, Hand Berodi, Mahla Nama, Mahla Mi, Odi Darike, O the Rodami, Chantini, Kainama, Bemi Shidani, O Purisa, O Yauja, Hangadi, Matri Nama, Matri Mi. A hobby, Gai Uon Shitela. You like, yeah. Hobby, line of my man, 9:10, Pamme, Pabian, Nathi, and Pamme, Pab, Jempalina, 9:10. What you all? Oh, some near, yeah, we are all gay now more. Bondo, Samana, yeah, we are all Seda Wenna, Nama. And hobby, Canadio, Zen, and Paul Samni, Yalum, Pane, Yago, Chalet Pamina. Bosam Nira, not young we had or gain no more. Hobby Bosam Nira, O Pujin. A young we had or eat down the gain no more. A bear me sit the knee. Bondo Samana O Yahanto. A young we had or eat down the sit down when I am a sit down me eat. Hobby to guy is so now. Bosam Nira. Oh, go in. Then we are all eat down the gay namo, bear me shitani. Bondo Samana, oh, your handle. Then we are all eat down the sit down when and nama sit on me eat. Eh, hobby, Dash and Yabby. Do you want your little pamma? Not puppy and legend at all. Some nera di, not outside of Bukitis Ross, special Bukitis de Pama Josia and Blowwood. Sam Nera di Bodan and Ture, Sam Nero, Sam Nera Lu, Sotame, Tarako di Bodan and Ture, Tarako, Tarakalu, Sotame, Bodada Kita, Taro Yabarena, Namema, two stum nibane. Hobby, Kinyi, Tara Tire, Tarika, Kinyane Ture, Tarika, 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 Yo, Sotame, Purisa, no, Sotame. Bhutana Ture Puriso Purisa Abhidharaka Samana Samno Samana Abhilainama Purisa Aturuva Samnera Aturuva Vihara Sotame Vihara Vihara no? Seta Vanna Hobi Seta Vanna Gha Nyuta Chenta no? Vanna Nyuta Chenta Pane Tumale Chaitane Tume Chaitan, Chaitan, Chaitani, Satan, Seta, Satani, Seta, Wana, Seta, Wana, Seta, Wana, Ni, Aima, Sotame, Tamai, Wachuchumi, Sotamino. Mapia. Eh, hobby, that's where Tinet, Tilape, not change your parade. Chibia, Chibia, Eddie, Eddie, Nama, the Dari, Bear Kama, Nipata, Lutome. เบคาจ่ายนามอนามาสิรอคันเซ็นเลยเปียอ๋อฮอบีเนาะอะเราอุเซ็นมะเน่พามาเปาะมาเนาะเฉิงย้ายจ่อต่อได้อะตั่วเนาะอ๋อบาสาเยได้เปียบาเลยวอทส์อัพวิชอัพวิชอัพ
Wacha, Sata, Metta. Oh, Sata, Wasaga, Sakano. Wasaga, Sakano. Wasa, Tata, Sura, Taratiali. Metta, Odra. Sura, Tinya. No? Tata, Taratia, no? Metta, Tia, Pinya, Pinya. Timapia. Better faith, faith, metta, love and kindness, and metta, tenya, wisdom, watch your speech. Wow. Happy to need love, you know? Sadu, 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 Sad